là chấp nhận gọi có pha ngon rồi. Còn đập không có ra nét số hiện trên đi của chơi chơi đi mía được rồi thì là cũng ra nét chỉ ok coi giờ cho nó lên lâu mà lại phạm học rồi cái gian tàn to đâu chỉ nè chỉ nè xin ra vị trí giao vào quay vị trí giao vào giờ nữa cái này vấn đề automatic 車はクラッチ操作がなく操作が楽なので肘を窓枠に乗せ体を少し斜めにするのするなど、姿勢を崩しても温暖に支障はない。まあ、できたら慣れやん。山の上もやんだった。で、オートマチック車は、そう、オートガーボの。オートガーハーレ。クラッチ操作がなく、クラッチやらクラッの。操作はローサーもの。クラッチ操作がなく、操作が、リチュロクラッローサーもローベ。操作が楽なので、楽操が、おう、たたらの。操作が、楽なのです。ロアカンやルエレボや、オートガー、メニューガールもほぼ、クラマパレカチャ、ロアカンやルエレボ、ノルエレドジャオネ。ヒジオ、マドワクニノセ、ヒジザダナオノ、ダダオ、マドワク、マドワダガワクワパオノ。ヒジオ、マドワクニノセザ、ラゴ、デカバマティン。デミロ。体を少し斜めにするなど、体をかなごうの少し斜めにする、少し斜めにするぞ。まあ、でかおみね、ロボやでね、ロボなよな。でかおみよ、でろまいまるな。あれもなよな。あの、斜めそがねね、サウンサウンドな。かなごうサウン、ねね、サウナロ、さてピンもな。姿勢を、姿勢はかなごうにたおう。カナゴネタ、ポンザモノ、カナゴネタを崩しても、崩してもぞ、崩すぞが、わ、ビューチャラブ、まあ、カナゴ、ポンマンマホーレベル、なディニャマ。カナゴチネ、ポンマンマホーレベル。オンダニ、シショワナイ。オンダニザ、マウヤマ。シショワナイ。シショワナイ、ビューアムズイン、ブルガマ。アナウシェボヤ。エムラ。ナウシェ。あたしみしゅうれ。まあ、なおしゃそういうほど、やしやばいおばあれば、なししょうぞな。おしょうろね。おしょうぞね、りしょうかんじねべ。おしょうぞ、やしやな。とは、おどがあれ、くらまばれ、どちゃまな、ろかや、れれどちゃ。でなお、な。たかばまってみろ、かなごねねさんなる、さだぴんもな。かなごねたおれ。のぽんまもほうれべ。カナゴネタポマホレベ、カモアマ、ジャロー、ナウシャ、ダシメピフウレ、ノ。ソウエン、ディサレマロ、ポマノティンジャレボノ、ティンジャレ、ダメルサレマジャロディアンパレボノ、ポマンダンジャロー、ネビロ、ジャローモアメ、ソアポナミューボノ、バルレスロウマニネ、ポマモニエチマロバママピューゴ、ヤタフウヤピケメスウィン、ジョンネタンネロアメスウィン、ヒロテパレカミロノ、アルポナミュー。カナゴサウミロマウニアネサイエン、ランナファゴティンハビティシャーマウニエルバコウビロ、マタサガメフィー、ナサガメフィー、ローガン、フミアナオヤ。ノマプレウダーベフィビー、ラガン、ワフィダーベフィビー、アノ、ラガン、クイアラベフィビー。アルボナミュー。ノタカリジャロレルティン、アカリネクイ、アクイリバイ、カリマナイナシ。カリアクイアマナ、フォーマンタカ、ミエノモホグラ、タカリマワ。フォーマンタイトアニジャー、ラファンレル、ジャロウ、ワニジャー、ナ、ダイメワニジャー。だから、だから、ループよ、ショーズピアノ、ラガンピアノ、だから、ループよ、な。ウィン、ループよ、ピアノ、ラガン、シーダル、な。ウォア、ノア、アクイ、ノア、クイア、マウォア、な。ナファクイン、ノア、パルル、パカリ、ループよ、な。ジョン、カリ、ルダル、な。ウィン、ね、ラガン、シューズン、ネ、ルド、ラガン、ピアン、ピアン、シャンワー、ホバ、な。シェア、パラ、カジャロ。ディセマピー、な。お、タイロム、タイボン。
มันนับพักการทานในสายตัวในเนลี่รถนี่เราอยากจะพูดลงไปสวยที่มาจากเราไม่ยาวเนาะที่มาจากเราไม่ยาวเราเพียงเพียงไปสวยออโต้แม้จะกูชาวออโต้ก้าฮะกระชี้โซซากันนักคือแล้วมาบาร์เรตัวเจ้าโซซากันนักคุณนันโอเดตอนลูกแก่เลยเรตัวเจ้าเนี่ยฮิจิโอมาตัววักคุณนิโนเซตอนเอาแต่ก้าวมองมาดิข้าวโก้สกุชินานาเมนิสุรุโนสุรุนาโดข้าวโก้体を分からなくて、ねね、サウナ、サウナリボの、サタピンを売れ。姿勢を崩しても、体を寝たを、ボマ、体を寝た、ボマも掘れべ、本当に支障はない。あまりに山、なおしゃだしもピップ売れ。な、いたろ、ディニアマーレボの、なおしゃだしピレボの。で、クーズウェン、ねね、なおじゃれ、な、あのボネ。ถ้าส่วนยังเจ้าหนูนับหนึ่งตัวอย่างนับหนึ่งก็จะรู้คู่สัตย์เนี่ยส่วนฟุกิโอะโซโคชูคินคิวจิโร่ชาก็สังเกตしてきたときはคู่สัตย์を避け道路の左側によって徐行し徐行しな徐行徐行し進路を譲らなくてはならない。交差点や、緊急事故やしゃとは言えばかわ。家が、リはサイレンテラ、ウェピピ、ジャロルナディン、ウェピ、ミタカウェピタ、言えばかわ。緊急事故、交差点や、交差点とか、ランゾーネ。その付近、その付近とか、ランゾーナとワイゴや、ランゾーナヤオニ。付近とは、ニナとワイゴや。なるわいまあれ走行中マウニドランゾンねランゾンなるわいごマウニドもよじゃなな緊急自動車がイボカが緊急自動車がイボカのイボカが接近してきた時は接近する人がちょっとニカならよじゃなこわ、ランゾンね、ランゾンニナとワイマン、マウニド、イボカ、ニカラレ、チェイ、チェイマー、ワノ、イボカ、ニカラレ、チェイマー。コーサーダンをサケ、コーサーダンズをランゾンをペビロ、ノ、ランゾンをペビロ、チャンタビロ、マディナマ、ペビロ、ソロ、ノ、チャンタビロ、ビヨン、ノ、サケルズはチャンタブ、ノ、アルボン。ランゾンをチャンタビロ、道路の左側によって、道路の左側は何へ、左側はベベよって、シュイビロ、まあ、ペビロ、シュイビロの。徐行し、徐行さ、ピピマオ、ピピマオメ、ピロシン、進路を譲らなくてはならない。進路はランを、まあ、道路はラン、進路はランメの、道はランメ。ランを、譲らなくても、なくてはならない。譲るぞ、ペビラの、シャオビラ。譲らなくてはならない。ペメビルミアウ、シャオビルミアウレ。じゃあ、イボガライ、ランゾナド、ランゾナディ、ペビラ、シャオビラロ、マネ、ダビメロ、ディニアマイタラドワ。ランゾネ、ランゾニナドワイソイ、ジャノロワ、マッハム、ノエラ、パンソ。ペビマウンビロ、シャオビオネミアウ、ジェクジャビア。イボガライ。ディガーラ、ディマージャーとはジョーコーシーザー、ピピリマウグヨシ、ナウペビライディス、ノ、トゥマジャウノ、ジャロワ、イチジデシー、ロゴロメ、イチジデシーザーガ、ジャロカナヤダノ、ランゾンネ、ランゾンニナダワイズウェイ、イボガーライン、ジャロワジャビアメ。ベナマヤメレスウェイ、ランチナイン、ランベベ、ダメロ、ランゾン、レガノ、ヤロミアウノ、ランゾン、レガノ、ヤロミアウ、ランゾン、マタニン、ダムロジン、ランゾン、ジョビマウノ、ランゾン、ミバイ、レガノ、ヤロミアウノ、ジャロヤビアメ、ジャコヤビアメ、チジデシー、ロゴロビアメ。でゲルダー、ジャノロ、ワンウェイランド、ハウェイランド、イボガ、ラビー、ソイノ、ジャノロワ、シャンビン、ヤン、ペー、ワ、ジャビジャムロ。ランドンジャロ、ドア、ペグ、マラン、ヤグ、マラン、マディア、ドア、ジャオ、ノ。ウェア、ラビー、ソイノ、ジャロワ、ヤグ、ヤビアム、ノ。ランドワ、ドワジン、エリ、ペダラシン、ドアニマ、ドワジン、アマディ、ノ、ノ、ガ、ナガ、ラネガ、ゴワシア、ドゥ、ペドワニア、コレブロディマ、ノ、ペドワジン、エスワ。アジャムロジャノ、ヤグ、ヤビア、ノ。
highway line တို့ကျွန်တော် one way line တို့ကျတော့เนาะအဲရှောင်ပေးလိုက်ရပြီသူကသူဘယ်မှမသွားဘူးလေဖြောင်းကြီးဆိုတော့เนาะရှောင်ပေးလိုက်သူလွတ်သွားပြီเนาะဒီမှာကျတော့ပြောထားတာမိကွာလမ်းစုံနဲ့လမ်းစုံနာနီတဝိုက်မှာပြောထားတာရေးပေါ်ကလာတဲ့အချိန်မှာခိုးစားတန်းကိုစခဲဆိုတော့လမ်းစုံကိုတော့ခြံထားရမယ်လမ်းစုံနဲ့တော့ရက်လို့မရဘူးเนาะရက်လို့မရဘူးဒါပေမဲ့ဒိုးတော်တော့စတာဒီကဝါနီရောတဲ့လမ်းရဲ့ဘယ်ဘက်မှာရှောင်ပေးရလမ်းရဲ့ဘယ်ဘက်တက်နိုင်ဆုံးတော့ဘယ်ဘက်ပေါ့เนาะဘယ်ဘက်မှာရှောင်ကိုကရက်ပေးရမယ်ဒါပေမဲ့လို့ကျွန်တော်တို့အချိန်အချင်းကရအဲရေးပေါ်ကအောက်ကရှင်းလို့ဆိုအောက်ကနေလာနေတဲ့အချိန်ဆိုရင်တော့ကျွန်တော်ညာဘက်ရှောင်ပေးရတယ်လုပ်လို့ရတယ်เนาะမတူတရေတွေတော့တတ်မှတ်မထားဘူးဒီမှာကျတော့ဂျောခိုးရှိပါတော့ဂျောခိုးတဲတဖြောက်တာတော့ဖြစ်ဖြစ်မောင်းပြီးတော့လမ်းကိုဖယ်မပေးလို့မရဘူးလို့ပြောထားတဲ့အတွက်ကြောင့်ကျွန်တော်မှားတယ်เนาะဂျောခိုးတဲမှားတယ်အချီကြီးတဲရှိမှာမှန်ဘယ်ကပ်ပြီးတော့ကျွန်တော်တို့အချီကြီးတဲရှိလုတ်ကိုလုတ်ပြန်မယ်လမ်းစုံနဲ့လမ်းစုံနီနာတဝိုက်စ်เนาะဒါဂျောခိုးလို့ပြောထားတဲ့အတွက်ကြောင့်ကျွန်တော်မှားတယ်เนาะဒီပုံလေးကရေးကြည့်တယ်အစ်တမားရယ်ဆိုရင်ကိုတော်ရေးကြည့်တယ်အများရန်ရေးပေါ်ကပါကူပါပါเนาะသူကလမ်းစုံနဲ့လမ်းစုံနီနာတဝိုက်လာလိုက်အဲ one way land ကို highway land ကိုလာလိုက်ပေါ့နော်အဲ့လိုပဲအဲ့ဒါကိုကြီးတယ်နောက်ကကြတော့ဘာတွေပြောင်းလဲဆိုရင်ဖြည်းဖြည်းမောင်းတာခဏရက်တာအဲ့ဒါတွေပြောင်းတယ်ပြီးလို့ရှိရင်ဘယ်ကပ်ပေးတာညာကပ်ပေးတာဘယ်ကပ်ပေးတာညာကပ်ပေးတာတိတ်ပြီးတော့ဟောမလုပ်လဲဟိုစိတ်ကြမထားနဲ့နော်အဲ့ဒါသူချင်းနေချင်းကပေါ့ရပေါ့နော်တစ်ခါလေကြလမ်းစုံမှာရက်ပေးလိုက်တယ်လို့နော်လမ်းစုံတွင်းထဲမှာရက်ပေးလိုက်တယ်နော်ရက်တော့ရက်ပေးလိုက်တယ်လမ်းစုံနာမှာနီးလာတဲ့အတွက်ကြောင့်လမ်းစုံဆိုရက်ပေးရမယ်ဆိုတော့သူကရက်တော့ရက်ပေးလိုက်တယ်ဘယ်မှာကတ်ပြီးတော့ရက်ပေးလိုက်တယ်နောက်ရှောင်းလဲရှောင်းပေးလိုက်တယ်ဘယ်မှာသွားရက်လဲဆိုတော့လမ်းစုံလေကောင်မှာသွားရက်လို့ရှင်လည်းမရဘူးနော်သူကလမ်းစုံလေကောင်မှာခိုးစားတန်းတော့နှက်ခါတဲ့ရှီတာဒီနီရော့တဲ့အချီချီတဲရှိရှီတာဆိုရင်ဒါမရဘူးနော်ဒီဘောကလာလို့နော်လမ်းစုံတွန်းစုံမရဘူးအဲအဲ့လောက်လေးပဲပတ်မိတာပဲရေးဘောကနဲ့ပတ်တန်းဒါပဲသူမေးစရာရှိတာဆိုကြတာဆိုရင်နံပါတ်3သွားရအောင်အဲအဲကြောင့်မလို့ဒီပုတ်စားလည်းမှားတယ်ဗောနော်ဂျိုကိုလို့ယုံနေမရဘူးကျွန်တော်အချီချီတက်ရှိလောက်ကိုလောက်အောင်ခဏရက်ကိုရက်ပြရဖြည်းဖြည်းမောင်းနေမရပါဘူးကြတာဆိုရင်နံပါတ်3နံပါတ်3ကကြတော့နီရင်းရှာဝကျူဘရိတ်ကိုခခဲရူတော့ရှာရင်းတော့ခိုင်းတန်းကတူမာရီယောခိုစုဘဲဒီကိုအခိုစုဂိုင်းတူနာရူNeed in shower ဆိုဆိုင်ငယ်အားတဲ့ Q brake ကိုခတ်ခဲလို့တော့နော် brake ကိုအရေးပေါ် brake လို့ပြန်မှရေးထားပြီမဟုတ်လို့ brake ကိုဇက်ခဲဇက်ခနေပေါ့နော်အရှိန်နဲ့ပြေးလာတာကိုအရှိန်နဲ့လာတာကိုအတင်းအုပ်တာ brake ပေါ့နော်အဲ့ဒါကိုအရေးပေါ် brake လို့ခေါ်တာပေါ့နော်အရေးပေါ် brake ကိုအုပ်မယ်ဆိုရင် sharing not ခိုင်းတန်းကတော်မာရီ sharing ဆိုတာဘိန်းပဲနော်ဘိန်းရဲ့ခိုင်းတန်းကတော်မာရီဆိုတာလဲနေတာရက်ပြီးတော့ခိုင်းတန်းဆိုလဲနေတာတူမာရီရရတာเนาะဘိန်းရဲ့လဲတာရက်ပြီးတော့တဲ့เนาะဘရိတ်အုံမှာတော့လဲတာရက်ပြီးပေါ့เนาะယောခိုးစုဘဲရီကိုအိုခိုးစုဂိုင်းတူနာတို့ယောခိုးစုဘဲရီဆိုတာဘေးကိုချော်ထွက်တာเนาะအိုခိုးစုဆိုတာဖြစ်ပေါ်စေတဲ့ဂိုင်းတူနာတို့အကြောင်းရင်းဖြစ်တယ်တဲ့เนาะဘေးကိုချော်စေတဲ့เนาะအကြောင်းရင်းဖြစ်တယ်ပေါ့เนาะရေးပေါ်ပြိတ်အောင်ပဲအင်းပေါ့နော်ကျွန်တော်ဆိုင်ငယ်တွေကတော့ဒါတဘာဝပါနော်သူကကိုကဘင်းရသေးတဲ့ခါကျငယ်တဲ့ခါကျတော့အရှင်ရကျွန်တော်တို့60 80လေးတောင်နော်ခါကြီး80လောက်တောင်မောင်းလို့မောင်းနေတူမောင်းနေတာဆိုတော့နော်ဟိုတရားကျော်လို့မောင်းနေတူအောင်ရှိသေးရဲ့ဆိုင်ငယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်ဘင်းရသေးတဲ့ခါကျတော့နော်အဲကျွန်တော်ဘရိတ်အုပ်ထည့်လိုက်ရင်သူကဘင်းရတော့ရက်ပြီးတော့ကျွန်တော်တို့ဘင်းရခောက်ထည့်ပြီးတော့နော်ဘေးတိုင်းချော်ထွက်သွားနော်short tight လေ short tight သွားပါဘောပဲပြောချင်တော့ချော်ဒီမှာတော့ချော်တယ်လို့ပြောထားတယ် short tight ကြီးပြေးသွားတော့အဲ့ဒါကိုပြောတာပေါ့နော်အဲ့ကြောင့်မလို့အေးပေါ်ဆိုင်ကယ်ကအေးပေါ်ဘရိတ်အုပ်မယ်ဆိုရင်ဘေးကရက်ပြီးတော့ပေါ့နော်အဲကျွန်တော်ဘေးကိုချော်စေတဲ့ပေါ့နော်အကြောင်းရင်းဖြစ်တယ်တဲ့ဒါဆိုရင်မှန်တာပေါ့နော်ဒီပုံစံလေးရတယ်ဟာဒါတော့ဘူးတူတာပါဒီအဟွာတော့မဟုတ်ဘူးပေါ့နော်ရင်းစီကန်လမ်းစီကန်တော့မဟုတ်ဘူးပေါ့ဒါပေမဲ့ဟိုဘူးတူတာပေါ့တိထအောင်အဲ့လိုပုံစံเออนัมเบอร์4นัมเบอร์4ปุ๊กษาเนี่ยด่าบาตะไส้เนี่ยอุติจ้ะฮวนตี้เดะตะไส้ဟုတ်တယ်ฮวนตี้ပါဆိုရယ်ပုံစံပြောเนาะฮวนตี้ပါဆိုရယ်ตะไส้လေးဥမာနေเนี่ยဘလူနေရာမှာရှိတဲ့တော်ဆိုတောင်ခွေလုံးဝခွေလန်းနေတို့တောင်ကြီးရေเนาะခွေလန်းခွေကြီးလန်းတို့เออနောက်ပြီးရှင်ဂုံးတက်ဂုံးဟိုမှာလုံးဝထောင်တက်ပြီးတော့ထောင်ပြောဆင်းနေထိန်သားဆိုရယ်သူကฮวนตี้ခိုင်းရပါเนาะเออအဲ့လိုဟာလေးเนาะဂုံးတက်ဟ
ဘာလို့ဂုံးတက်ဆိုတော့ကျတော့မှတော့ကိုကတက်လာကိုကကြော်တက်လာတော့လမ်းဒီဘက်နည်းနည်းထွက်လာတော့ပါလို့ဆိုရင်တည်မလားကိုကမမြင်အောင်လေဂုံးတက်ဆိုတော့ထိတ်မှရောက်တယ်ဆိုတော့ကိုကဒီကနေလာတယ်ဒီထိတ်ကထိတ်နေပဲခွေနေဟိုဘက်ကကားလာနေမမြင်အောင်လေအဲကြောင့်ဟွန်းတီးပါဆိုပုံစံမျိုးတစ်ခါလေးချိန်ထားရှိရလမ်းပေးပါပေါ့နော်အဲဆိုရင်တော့ဟွန်းတီးလိုက်ပါနော်ဘာလို့ဆိုတော့ဂုံးတက်မှမကြော်ရနော်ဟိုကိုကြီးခွရှိခင်းရှိဆိုတာလေဘာလို့ဆိုမကြော်မတက်ရနေရမှာဂုံးတက်လေပါလေဂုံးတက်ထိတ်ဖြားနာလေပါဘာလို့လဲဆိုတော့ဂုံးတက်ထိတ်ဖြားမှာကိုကကြော်တက်လာရင်ဟိုဘက်ကလည်းကြော်တက်လာရဲကားနဲ့တွေ့ပြီဆိုတော့တိုက်တော့ပါလေနော်ဘာလို့ဆိုရှိဘူးမမြင်အောင်လေဂုံးတက်ကအရန်မြင့်နေတာအရန်မြင့်နေဂုံးတက်ကြီးဆိုတော့နော်တို့ပြည်ပြည်ဆိုလမ်းမြင့်ဆိုတော့ဒီဘက်ကြော်တက်မယ်ဆိုတော့ဟိုဘက်ကကားလာနေကိုရမြင်ရတယ်ဟိုဂုံးတက်ကြတော့ဒီလိုပုံစံမျိုးပေါ့နော်ဥမာအနေနဲ့ပြောပြဒီလို3000ဂုံးတက်ကြီးရောရှိတော့မရှိပါဘူးအဲ့လောက်ကြီးပေါ့နော်နည်းနည်းဆရာဒီဟွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တခုလောက်မေးလို့ရမှာဒီမေးခွန်းတခုတွေ့ပြီးတော့ပေါ့နော်ဒီဂျပန်လိုတော့အသိမှမြန်မာလိုကြတော့လေဒီလူနာယုံလူအိုနာယုံတို့ပေါ့နော်ဒီလိုပြီးရင်ဒီကလေးကြောင်းတွေနားမှာတဲ့ဒီအန်ဒီတခုခုဖြစ်တဲ့အခါမျိုးမှာဒီခွန်တီလို့ရလားမရဘူးလားအန်ဒီကြုံတဲ့အခါဆိုဥမာနေလေဘလို့အန်ဒီလေဥမာနေလေဟိုဘိုင်ဘယ်နာပဲဖြစ်ဖြစ်ဗျာအန်ဒီမှာကြုံရင်တော့တီးရပြီးလို့ရတယ်တီးလို့ရတယ်နော်တီးလို့ရတယ်သူကသူဘယ်နာပဲဖြစ်နေနော်ဟုတ်ကဲ့ဟုတ်ဘာလို့လဲဆိုတော့ဥမာနေလေကိုကအတက်ကြီးဗျာအတက်ကြီးကိုထားပါတော့ဟွာဖြစ်နေတယ်ဗျာရက်ဆောင်နေဗျာတော့မီးပွိုင်ဆောင်နေအတက်တော့တက်ရယ်ရှေ့ကကားရက်မောတတိမထားမင်းနဲ့ကားရက်နောက်တုံးအနားမှာဥမာလူနာဝင်လေကလေးเจ้าနေရှေ့ထားပါတော့ဗျာအတက်လည်းရှိအဲ့တည်းမှာရှေ့ကကားရက်နောက်ကိုလိမ့်လာထားပါတော့သူကဂိမ်းဆိုင်ဥမာရှေ့ဖုံးကုန်းကြီးနေပဲဗျာဖြစ်ပေါ့နော်ကုန်းကြီးနေသူကဂိမ်းဆိုင်ဆိုနော်တန်အန်ဒီရပဲလေတော့ဟွန်တီးလို့ရတယ်နော်ဥမာနောက်ကိုလိမ့်လာထားပါနော်အဲ့လိုဥမာနေနဲ့ပြောပြဗျာအန်ဒီရတွေ့တဲ့အခါတီးလို့ရတယ်ဟုတ်ကဲ့အဲ့ပါနော်အန်ဒီရတွေ့လို့နေဖြစ်လို့ရှိလို့တီးတယ်ဟုတ်ကဲ့ရတယ်ရတယ်အဲဒါဆိုရင်ကွာဆိုတော့မရဘူးပဲဗျာကလေးကလမ်းပေါ်ဖြတ်သွားလို့တီးလိုက်တယ်လို့เนาะလူကြီးကလမ်းလျှောက်သွားတယ်တော့ねမိပွားကหนีနေအဲ့ကိုသွားနေလို့မပြီးသေးဘူးလို့လမ်းเนาะဟွန်းတီးလိုက်တယ်ဗျာမရဘူးဗျာเนาะဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဆိုတော့မရဘူးအဲခွန်နိုဟျောရှိခီကခဲဝန်ခီကိုနာရဆနာခဲတယ်ဗျာနာရနိုင်ကိုတော့ဗျာဒါကြီးကရှိတာရှိမဲရှိတယ်လူこの標識はディサイボハーで。ケイワンキーを、ケイワンキーとはが、ちょっと、本をな。本を、ならさなければならない。ならすとはが、ティーや。ならさなければならないことを、そう。まあ、ティーろもやうそうだお。本もティーろもやうそうだお。あらわして、あしめしている。こぴゃにれで。だまんなぼうの、本ティーばそういうことな。サイボリーばな。ဘာလို့အန်ဒီအများလို့နော်အန်ဒီအများလို့သူကဟွန်တီခိုင်းတယ်တချို့နေရာကြီးရှိပါတယ်အဲ့လိုဂုံးတက်ထိတ်လို့နော်တောင်ဝေးကြီးကြီးပေါ့နော်အဲ့လိုဟာကြီးဆိုဟွန်တီခိုင်းတယ်ပေါ့နော်စိုက်ပုတ်လေးချိန်ထားတယ်ခိုနိုဟျောရှိကီဝါဒီဆိုင်ပုတ်ဟာခဲဝန်ခီကိုစိုက်ဟွန်ကိုနာရဆနာခေတဲ့ဘာနာရနိုင်ကိုတော့မတီးလို့မရဘူးဆိုတော့ရှိမဲရှိတယ်လို့ဖော်ပြနေရတဲ့ဒါဆိုရင်ဒီပုတ်စာလေးလည်းမှန်တာပေါ့နော်စိုက်ပုတ်လေးကဟိုဟာရေးကြည့်ရနော်ဟိုဟာဒီပြောင်းမဲ့တွေအတွက်ကစိုက်ပုတ်တွေကတော်တော်မေးတယ်နံပါတ်5အတွက်ရအောင်နံပါတ်5ကကြတော့ဇန်ရှာကိုအိုယီခိုဆိုတိုအိုယီနုခိုတိုရှိတာတိုကိုရောမာအိုယီခိုရှိလဲအတူတူပဲအိုယီနုကြီးလဲအတူတူပဲเนาะကြော်တက်တာပဲเนาะအိုယီခိုရှိဆိုတော့ကြော်တက်ပြီးတော့သူအဲကြော်တက်လိုက်တဲ့ကားရဲ့လမ်းရှိကိုပြန်ဝင်တော့အိုယီခိုရှိလို့เนาะကိုကြော်တက်လိုက်တဲ့ကားရဲ့ရှိကိုပြန်ဝင်တော့ဦးကြီးကိုရှိပုံမှန်နှစ်လမ်းတစ်စီးပြစီးသွားနေတယ်ဒီဘက်30နဲ့မောင်းနေအောင်ကိုကကြော်တက်တာကိုလမ်းကိုပဲဟိုကိုလမ်းကိုပဲဟိုကိုက50နဲ့မောင်းပြီးတော့ကြော်တက်တာဦးကြီးနူကြီးလို့ပေါ့နော်ဇန်ရှာကိုဇန်ရှာကအဲဆိုရနီခီဇူကာဇုရှိရပါဖတ်သွားပါဦးဇန်ရှာတော့ဦးကြီးဇန်ရှာကိုဦးကြီးကိုနူဖို့တော့ရှိတာတော့ကိုတော့ဇန်ရှာကそれに気づかず急に進路を右に変え始めたので危険を防止するためやむを得ず軽音機を鳴らした今の今ね本音バターだの本音ライで残車を追い抜こうとしたところ残車は視野かを追い抜こうとしたところ追い抜きさこなの僕は30僕は50で猛とは孤乱子で猛とはねの僕を挑ってそういうめ足僕は見らべしや僕しもうのあ追い抜こうとしたところ僕は挑ってめと漏れてあ違いま
まあ、ところぞはの、チェインカーボンの、カーボンね。残者が、視野が、それに気づかず、それにさ、校長玉を気づかずさ、ドリームタミベ。急に進路を右に変え、急にさ、よでやん。進路、ラン。右に変えぞ、右に変えぞ、ここはニャバガ、ちょっと待って、ここはニャバガしめしよ、ちょっと待って、右に変えぞ、ニャバガ、ここらねえ、ウィンララウィンな。右に変えぞ、ここはこう、ニャバガ、ビャオラ、そう、ここらもやおら。変え始めたので、右に変え始めたので、ニャバガ、ビャオモサライでドジャオ、期間を防止するため、期間ぞ、アニエを。防止するため、カゴイボヤンとは。アニオカゴイボヤンとはで、ヤムウエズ、ケウンキウナラシタ、ヤムウエズはマピメニウォヤノ、マピメニウォマタナイノ、マタタロロレア、ノ、ロレア、マタタロ、ロレア、エポンザミウォノ。ケウンキウナラシタ、ホンディライエ。シアガーゴワジョダメロニオ、ジョダメスワノコランゴドワニアメノ、シネノ、シニアラウシア、ジョダメロニロマ、エリ、ウシアガーノ、ウシアガーガー、シアガーザーガーザーザー、ビアガーボ、ヤノ、ビアガーボ。ノ、ウシマヤオニド、シガーワー、フォラワノ、テケランオ、ビーラマ。ソレオキズガズ、シアガー、エラウディムタウィネ、キュニシノ、ヨディアランオ、ミギニカイハジメタノデ。ニャバゴビャンモサライでドジャオネ。キカオボシスルダメ。アニオカワウィアンドラ。ヤモウエズ、マピメニーゴノ、マピメニー、マタダルゴノ、ケオンキオ、ナラシタ、ホンディライデ。ディアマンディニアマズディロヤノ、コランゴトワニア、コアチョダメラトワニア、ドワドゥ、ナムジベネドワ、オランホキライダー、ピンピンマノ、ナムジベドワランサプランロライダーノ、アジャムドワホンディライデスノ。ヨディアジウンアラウィアンド、ドランドマウニアウ。ヨギアジコバウンラメボンピニャオノ。アソエンティロヤレノ。ジャビオメソエン、ザンシャオウインドコトシタトコロ、シガオウガチョダメロロラレチェ。ザンシャガ、ソレニキズガズ、シガラオドリマタミウネ。キュニシノウ。ヨギアランウ、ミギニカイハチメタノデ、ヤバコピャモサライデドジャオ。期間を防止するため、アニオシャンウィアンドラ、カワウィアンドラ、ヤムウエズムピメネ、マタタロ、ケウンキオ、ナラシタ、ホンティア、ティライゲー、ノタソレヤレノ、ホンティロヤ。トゥマディエンドア、ゴワ、ノシェイ、ゴワレ、シェイネバライノ、ウランゴドネ、シェイネバライ、ドア、バカネズウィン、ウィンモロラ、コントラウン、ピメノ、アルブン、ホンティライノ、トゥピアノ、ノ、アルブン。アシマ、ワジャンレケニドニノ、ジャンケニオ、ウィニノ、ホンディダム、ウォトワトワノ、ウィンラレバムジノ、ジャンケニノ、バカネズウィンライ、ワー、ウィンダイドマノ、プレオレ、コテアグマ、ゴー、バスカーワー、ゴー、ピアフェマニアスノバジマ、バスカーワー、タワー、ノ、プレイ、ジーバブレイ、オーダメソン、ノガバ、オノカサマリアシエノ、アルボナシエ。ナジャモンディニアマ、アンディアシエドジャンズ、アニオカウィア、ホンディレス、ジャレボノ。ケラスメンのバチャウトワヤ。センビエラ、レアラ、ミアニラ。ビレビレジャー。ビラ、うん、オバイ。ジャマロタムドウノ。もうドアホビラノ、ネネウ、ディマミアラインノ、ジョネミランディマミアラインノ、セクロニアレディラノ。タカリジャロウ、アテデマリウ、ネネリウウウウン、カジャネネリピビアノ。ネネネドミラウディンビノ、ネフォマダインディアンドワヤ。ディニジャピランセグロニアディア。ナバチャ。オトマチクシャのエンジンブレーキはよく効くので、下り坂を走行するときは、チェンジレバーを2または L1 に入れる必要はない。必要はないそうくれがちょっとまだ言うかな。必要ないのバイトじゃん、ちょっと待ってないね。ケラスにピアンジーやん、ほんとも。オートマチック車のオートガイエ。
エンジンブレーキはエンジンブレーキはエンジンブレーキはブレーキはブレーキエンジンブレーキはバレーソーのセニマリジョンエンドのサンゲオジョンリネシニアのガネシニアジョンドンネティロのチャラビソンドアドオドブレーモフェネリノエンジンブレーキミアラウエンジンブレーキはエンジンブレーキはオドガエエンジンブレーキはあれよく聞くのでガンガンミレドジャンノガンミレドジャンクダリサカオクダリサカソアガアセンくだりやれやせん。くだりさかそは、の、まあ、ぼんせんもや、たんせん、たんたんのぼんせん、ぼんせんのぼんせん、の。まあ、くだりやれやせんのおせんめ、の。ほんま、りぐりとばるせんあそのくだり、の。あせんのよりや。くだりさか、さかそはが、じゃのろ、お、ちゃうとかばる、あらぼんなみごな。とじなほうねね。ほんま、せんほうせぼんね、の。くだりさかのい。あせんお、走行するときは、まおねちま、の。おどがあれ、いじめりが。ヤンガーネ、ヤンミレドジャーノ。アセンオジャノ、マウネチェマー。イン、チェンジレバー。バキヤラン、チェンジレバー、チェンレバー、レバーノ。チェンレバーズはキヤランウヨジャノ。キヤランウ、ニマタワー、エレン。ニ、ソワニ、アモシエレンソワ、ローノ。ティルレコリア、ノティル、ナガポザゴレギラノ。ニ、イレルシオアナイ。ケゼアムロウレ。のニドディド、ジョンチェンヤムルーレ、ノオドガ、ジョンケン、ドアドオドオアピニア、インジェブレガ、ミニア、ガウン、ミニア、ドジャオノ、アセンウジョンウ、マウニア、チェンピレベ、ジョンデバウ、ニドディド、ケヤムルーレ。エダゾエミヤウォノ、インジェブレガ、オニドディドガマ、ミラロミラベ、ニドディドガディ、アセンウ、エジョンウ、アダド、オナミュウ、ワピアウノ、ヨタレドジャオ。ニドディド、テビア、ノ。ディメゴネザビジョンのコメジャンウィアラジャー。ディアセンラマーレ。オドオドマシコボノアセンラマーレディアノアノウテダーレアルウテダーアセンビレロ。メゴネボブレ。アワニマバファレ。ユーモナラパキンフラ。パキンフラセンランジャー。ダウンダウンセンセンランボ。哦你说这样现在就可以说我给你们我给你们。我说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 我アルワーはサイマンサイアーパジーズはパトロー。セマーズはノビアンデロー。ケラソイエンジェルエネドディドテディアムルーレノエンジェルレガヤンガウネプチャノヤンミリプチャノ。セマテディアムルーズはダマリオノセマーズエンネドディドテディアメノ。まあ、ボマーロ、ジェノランティメテバウ、ボマーロ、ジェノホアラマ、ガウ、ヤンディムラ、ブロヤン、メニューガーマウナレガウニアテラミヤ、メニューガーマウネガウノ、ダブルシン、ジェノホアマウニアガウ、ヤンディムラ、ドゥスウェレガウニア、エルガウニア、ミヤウギアチェニア、オドガマウナ、オドガレガウニアティムマウナ、マウンタマウン、カリタマウナ、ジャオナディングエチェニア、アルマホレギアランドカイニアマ、マウニア、アジャオテラ。ジャンワーディングエジン。目がくらまないようにするとよい。対向車のライト。やねちんさんがやみが、ライトはみよ、な、ライト、な。対向車やねちんさんが、な。やねちんさんがやみが、やんべべ、な、がぼ、やんべ、じゃな、な。がやみが、まぶしいときは、まぶしいぞ、すらな。まじょ、にぼねちんはまぶしいぞ、な。やな、すれちんもな。すれちんまれ。
下段をやや左残暴に移して、下段はが、ちょっと見えないポイントや、の、字でポイントや、の、ポンマスにちょっとガーチルシン、ちょっと死を出てきや、の、で、出てきにるシン、ほんま、部屋にちょっと、お、見やすれそうに、ちょっと、ね、下段をねねり、ね、字でポイントや、の、ねねり3枚目上した、の、やや左残暴は、の、ねねり、べべ、べしを、の、しべを、の、薄してそうが、ぴょんびろ。表示なしででいまちばしででちんほばみやらんすうねんな。あじゃむろ、ねねりややさねねりな。ねねりしべをわな。しべばこ、じゃむろ。やなるべろ。とるみやなるべろ。やろ、あちゅうるべろ。な。しだんすわな。じゃむろ。きでたらしもの。わん。ねね、ぴょんびろ。めがくらまなようにするとよい。めがみやろが、な。クラマナイズはな、ちょっと、マウンドはメイドはな、クラマナイオニズはな、ちょっと、ちょっと、みんな、スルーシンに、ヨロアマウンドはメイドはな、スルーシン、アルマピアな、スルートヨイ、ロダカウネ、マミヤロウ、マメイド、ミチリマ、ミヤロウ、マメイド、ミヤマ、ミヤマ、アルディアビアノレス、ミヤロウ、マメイド、マメイド。ဟုတ်ကျင်းရတော့ကျွန်တော်ဇလုံးမဲသွားဆိုတော့နားထောင်တဲ့လူကဒီဇလုံးကြီးကမဲသွားရဲ့ထင်တယ်ဗျာ။မျက်စိမပြတော့အေးပါမျက်စိမပြတော့ပြတယ်ခွာပေါ့နော်မဲသွားတာပေါ့နော်။မရေးတော့သူကအဲခူလိုက်ခူလိုက်ဆိုတာမှောင်တာလားခူလာမနာယောနီဆိုတော့နော်အဲသူကလည်းခူလိုက်ရနေလားမဟုတ်သေးမယ်လို့သူကว่าเป็นแม่ด่าหมองล่ะเว้ยเนาะมาปะไว้บ่เนี่ยเอาเอาไล่เดี๋ยวไอ้หลูญาติมาหลูเปลี่ยนเนาะปะว่าอ่ะไอ้กว่าไอ้กว่าสมมุติไอ้หลูเนเน่ลิเบเบ้ชุ่ยพี่แล้วเอ่อเราญาติลงมาปะตัวเอาหลุดตาก้าวเนี่ยแหละเนาะโหลงว่าอีเบ้โหแห่ไปตาโหญาติลงไม่ไปตาโหดีองค์สาโหตะล้นไล่ล่ะเนาะญาติลงไม่ไล่ตาโหเนาะอะส่วนไม่อยากอูเนาะကျွန်တော်မျက်နှာရဲ့ကျွန်တော်စူးတဲ့အချိန်မှာအဲကျွန်တော်ဘယ်ဘက်ပေါ့နော်ကျွန်တော်ဒါလိုက်ရှင်ကိုကြည့်ရဲ့ point ကိုကျွန်တော်နည်းနည်းလေးရှေ့ဘယ်လေးကိုစောင်းပြီးတော့နော်ရွှေ့ပြီးတော့ကျွန်တော်ညလုံးမပြသွားအောင်လုပ်တာကောင်းတယ်ဆိုရင်ဒါမှန်တာပေါ့နော်ပြန်ပြောမယ်ဆိုရင်တိုင်းခိုးရှာတော့ light တို့ကညနေချင်းဆိုင်ကရဲ့မိကမာဘူးရှိတို့ခိဝစူးတဲ့အချိန်မှာရှီတန်းကိုနော်မြင်ကျွန်တော်မျက်မြင်အ point ကိုနော်ညလုံးကြည့်တဲ့ point ကိုやや下り残暴に移してねねぼのしべばこねね睡びろ目がくらまないようにするとよいえ滅しじゃまどんうだかうねてけだそういまなぼだそういナンバー8とやトンネルでは危険防止のために一時停止する場合などを除き駐停車することはできない。トンネルではそったねえの。ラインガウネマーレ。ラインガウネマーレ。危険防止のために。危険防止さ。あんにおう、ダミーポイント。一時停止する場合などを除き。のぞきぞはペラを。あらろまばうすえぽんねえの。ペチェ、ペアまばうすえ。一時停止する場合など。ခဏရက်တာเนาะအနီယိုအနီယိုကိုတားမြစ်ဖို့ရန်အတွက်ကျွန်တော်တို့ခဏရက်တာကိုတော့မပါဘူးပေါ့เนาะကျန်တဲ့အချိန်မှာတော့เนาะတန်နယ်လှိုင်ကောင်းတွေကချူသေးရှာစုခုတော့ဒါခိနိုင်ကားရက်တာနားတာလုံးလို့မရဘူးတဲ့ဒါဆိုမှန်တာပေါ့เนาะအနီယိုတားမြစ်ဖို့ရန်အတွက်အဲပြောချင်တာเนาะတန်နယ်ရူတွေကနောက်ဆုံးသွားလိုက်ချူသေးရှာစုခုတော့ဒါခိနိုင်နော်ကာရက်တာနားလာလုံးလုံးမရဘူးနော်ဒါပေမဲ့လို့ချွင်းချက်နေနဲ့ခီခံဖို့ရှိတော့တမယ်နိအန်ဒီကိုတားမြစ်ဖို့ရန်အတွက်အချီချီတဲရှိစုလူဘိုင်းနားတော့ကိုနိုးစုခိနော်ခဏအဲရက်တာကိုရက်တဲ့အချိန်ကချိန်တော့ဖယ်ထားပါတော့အဲ့ဒါတော့ချွင်းချက်နေနဲ့အဲ့ချိန်ကတော့ရတယ်ပေါ့နော်ကျန်တဲ့ချိန်ကတော့ကျွန်တော်တို့အဲရက်လို့နားလို့မရဘူးနော်အချီချီခုနဒီအလကောင်ပြောခြင်းနဲ့ခီခံဖို့ရှိတော့တမယ်နိအချီချီတဲရှိစုလူဘိုင်းကိုနိုးစုခိဆိုဘယ်လိုဟာလဲမျိုးပြောဆိုကျွန်တော်တန်နေတဲ့ကနေထွက်တော့မယ်ဆိုရင်တခါလမ်းခွဲလို့เนาะထွက်တော့မယ်ဆိုရင်တခါလေးလေးအချီချီတက်ရှိလောက်ခိုင်းတာရှိရေเนาะအန်ဒီရရှိလို့ပေါ့เนาะ
တော်တော်များများသိမရှိပါဘူးเนาะ highway land တန်တယ်ဆိုရင်မရှိဘူးရိုးရိုး land ဆိုရင်တော့အဲရိုးရိုးတန်တယ်လှိုင်ကောင်းလေးမှာတော့ရှိတတ်တယ်เนาะဟိုအချစ်ချစ်တဲရှိပါခဏရဲ့မရှိကိုဆက်ထွက်ပါเนาะအဲ့လိုပါရှိတယ်အဲ့ချိန်တော့မပါဘူးเนาะကျန်တဲ့ချိန်ကတော့ချူတဲရှာဆူရုကုတောကတဲခိနိုင်เนาะရှာလည်းနားလို့မရပါဘူးတဲ့เนาะဒါဆိုရင်မှန်တာပေါ့เนาะပြန်ပြောမယ်ဆိုရင်တန်နေရူတဲ့ကလှိုင်ကောင်းထဲမှာတော့ချူတဲရှာဆူရုကုတောကတဲခိနိုင်အရင်နားလို့ရက်လို့မရဘူးဒါပေမဲ့လို့ချွင်းချက်နေနဲ့ခီခံဖို့ရှိတော့တမယ်နိအချီချီတဲရှိစုလို့ပါအီကိုနိုးစိုခိခီခံဖို့ရှိတော့တမယ်နိအန်ရောတားမြစ်ဖို့ရန်အတွက်ချီချီတဲရှိစုလို့ပါအီနာတော့နိုးစိုခိခဏရက်တာအချိန်ကိုတော့ဖယ်ထားမပါဘူးပေါ့နော်ကျွန်တဲ့အချိန်ကတော့ကျွန်တော်တို့ချူတဲရှာစုလို့ပို့တော့ပါသိခိနိုင်ရင်ရက်တာနားတာမရပါဘူးတဲ့မှန်တာပေါ့နော်ကဲဒါဆိုရင်နံပါတ်9သွားရအောင်အဲနံပါတ်9ကနည်းနည်းလေးရှိတယ်ဆိုဂျီကာယောဖူစုဂျောယောဂျီရောရှာဝဟုတ်လားမသိဂျီကာယောဖူစုဂျောယောရှာဝဟုတ်တယ်ဆိုခိုချောရီယဥန်ခိုဂျီနောဂျောချောနီယောတဲတက်ခိဆက်စနာဂျီကီနီတန်ကန်စေဘီကိုစုရုတန်ကန်စေဘီကိုစုရုနိချျောတန်ကန်နောဟူကာဝအချီနန်နီအကိုင်တေခီတန်ကန်စေဘီကိုရှိနာခဲရပါနာရနိုင်တဲ့ဂျီကာယောဖူစုဂျောယောဂျောယောရှာဆိုတာဂျီကာယောဆိုတာအိမ်သုံးဖူစုဂျောယောရှာဆိုတာကယူယူကပေါ့နော်အိမ်စီးကမယူယူကားကိုမှလူဆယ်ဟိုဆယ်ယောက်ဖြည့်စီလို့ရတဲ့ကားပေါ့ဗျာနော်အဲ့ဒါကိုဖူစုရှာလို့ခေါ်တော့နော်ဂျီကာယောဆိုတာဘာလို့တက်ထားတော့ဆိုတော့အိမ်သုံးမှာဥမာယူယူကားကိုမှအိမ်သုံးရှိတယ်ကျွန်တော်တို့ရုံးမှာသုံးတဲ့ဟိုဖူစုရှာရှိတယ်နော်အလုပ်အတွက်သုံးတယ်နော်ဖူစုရှာရှိတယ်ပေါ့နော်အဲ့လိုအလုပ်သုံးတဲ့ကျွန်တော်တို့အိမ်သုံးဆိုနှစ်မျိုးခွဲထားနော်ဒီနှစ်ခုဟာကားချင်းကလည်းတူတယ်နော်ကားချင်းတွင်တောင်မှကျွန်တော်တန်ကန်လောက်ရတဲ့အချိန်ကမတူဘူးပေါ့နော်ဥမာကျွန်တော်တို့ဟိုမှာကျွန်တော်ရှက်ကန်းဝင်ရတဲ့အချိန်ကြီးပေါ့နော်ရှက်ကန်းဝင်ရတဲ့အချိန်ကမတူဘူးပေါ့နော်ဥမာတန်ကန်လောက်ရပေါ့နော်ရှက်ကန်းဆိုတာလေတန်ကန်လောက်ရတဲ့အချိန်ကမတူဘူးဘာလို့လဲဆိုတော့အိမ်သုံးကားကကြတော့ကိုယ်တက်လက်အိမ်မဲသုံးတဲ့အတွက်ကြောင့်ပေါ့နော်အများကြီးလက်အင်အားကိစ္စလွဲပြီးမသုံးဘူးပေါ့နော်ဒီရုံသုံးလို့ဘာလို့ဆိုရင်ကားချင်းနော်ကားချင်းတွင်တောင်မှရုံသုံးလို့ဘာလို့ဆိုရင်ကျွန်တော်တို့အော်ယုံဆိုတော့တော့တယောက်ပြီးတယောက်နော်ပုံစီလဲသွားလိုက်ကိုသွားရည်သွားရည် keyway ကြီးလဲသွားလိုက်ပေါ့နော်အဲကြောင့်ပို့သွားရတဲ့အတွက်ကြောင့်ကျွန်တော်တန်ကန်လောက်ရတဲ့အချိန်ပဲတူပါအောင်ပေါ့နော်ကျွန်တော်ရိုးရိုးအိမ်သုံးကားဆိုရင်ဟိုနှစ်နှစ်ကိုတစ်ခါရှက်ကန်ပေါ့နော်နှစ်နှစ်ကိုတစ်ခါရှက်ကန်အလုံးသုံးကားဆိုရင်ကျွန်တော်တစ်နှစ်တစ်ခါရှက်ကန်ဝင်ရနော်ရိုးရိုးကတော့မှအလုံးသုံးကားနော်ဂျီကယောယောတို့နော်ဂျီကယောယောဆိုတာကယုံသုံးပေါ့နော်အဲဆိုရင် तू ကတစ်နှစ်တစ်ခါตัวก้ายนี่ตั้วตู่တော့เนาะก้ายนี่တယ်တနည်းတခါရှာကန်းဝင်อ่ะเนาะအဲ့ဒီကဆိုရင်ရိုးဖူစုရှာဆိုရင်ကျွန်တော်တို့ဖူစုရှာဆိုရင်ပုံမှန်အိမ်မှာသုံးရင်เนาะကျွန်တော်နှစ်နှစ်မှာတခါရှာကန်းဝင်อ่ะเนาะအဲလုံးသုံးဆိုရင်เนาะတနည်းကိုတခါရှာကန်းဝင်ပြရတယ်เนาะအဲ့လိုပုံစံမျိုးဖြစ်သွားအဟုတ်ပြောရမယ်ဆိုရင်အဲ့ဟိုရှင်းပြပါเนาะပြန်ပြောရမယ်ဆိုရင်ជីကာယောဖူစုဂျောယောရှာဝအိမ်သုံးရိုးလူစီကအားတဲ့ဆိုခိုချော်ရီယဆိုခိုချော်ရီဆိုတာကကျွန်တော်တို့ကီလိုပြောရအောင်เนาะချော်ရီเนาะဆိုခိုချော်ရီဆိုတာကီလိုအနီကီလိုကိုကျွန်တော်မောက်ထားရဆိုတော့ဆိုတော့ကီလိုတို့ဆိုခိုဂျီတော့ဂျောတိုင်းနီရော့တဲ့ဆိုခိုဂျီဆိုတာအော်မွန်ခိုဂျီဟာတွားတဲ့အချိန်နဲ့เนาะအချိန်နေပေါ်မူတည်ပြီးတော့မွန်ခိုဂျီဆိုတာကတွားတဲ့အချိန်ပြောရှင်ကျောတိုင်းဆိုတာကျောချောဆိုတာအခြေအနေပေါ့နော်ဥပမာနဲ့ဘယ်လိုဟာလဲဆိုတော့ကျွန်တော်တောင်လန်းနေသွားလာတာလားယူယိုလမ်းမဲ့သွားလာတာလားပေါ့နော်ဒီတောင်တက်လန်းနေလို့နော်ဂျိုက်ဒီကွက်ဒီရှိရဲ့လမ်းဆိုရင်ပို့ပြီးတော့ပြက်စီးလို့ရပေါ့နော်ခီးချင်းအဲဟိုကီလိုချင်းတူရင်တော့နော်အဲ့ဒါအနေနဲ့လိုက်ပြီးတော့တဲ့တက်ခီဆဲဆူနာဂျီကီနိတင့်တော်တဲ့အချိန်မှာတက်ခီဆဲဆူနာဆိုတာတင့်တော်တဲ့ဂျီကီအချိန်မှာတန်ကန်ဆဲဘီကိုစုလို့ဆိုတာချက်ကင်လောက်တော့နော်chicken လောက်တဲ့အချင်းနေချင်းကဘာဥမာနေနဲ့ကျွန်တော်တို့အိမ်သုံးကားဆိုရင်နီချီချောတန်ကန်ဆိုတာရှိရပါတော့နောက်မှာပါနီချီချောတန်ကန်ဆိုတာကနေတိုင်း chicken လောက်ပြရနေတိုင်း chicken ဆိုတာကခုနရှေ့မှာပြောခဲ့သလိုပုံမောင်းတဲ့ကီလိုတွေအချင်းနေပေါ်အချင်းခါပေါ်မူတည်ပြီးတော့
တန်ငံလို့ပါနေတိုင်းတော့လုံးဆရာမလို့ပေါ့ဗျာဒီနေ့ပြန်မမထောက်ဘူးဆိုရင်ကျွန်တော်တန်ငံလုံးဆရာမလို့ပေါ့ဗျာနော်ဥမာဒီနေ့ဟိုဒီနေ့ကိုသွားရမှာကတောင်တလန်းနေသွားမယ်ဟိုက်ဝေးတွေမောင်းရမယ်ဆိုရင်တော့ကျွန်တော်တို့တရားစစ်ဆန်ပြီးတော့လုပ်ပေါ့နော်ဒီတန်ငံလုပ်ပြီပေါ့နော်အဲ့လိုတောင်တလန်းနေတော့နေတိုင်းပဲ key way ကြီးအိမ်သုံးကားဆိုပဲ key way ကြီးနေတိုင်းတွားထားရင်တော့ဟိုနေတိုင်းမသွားမထွက်ခင်နေတိုင်းလုပ်တာကောင်းတယ်ပေါ့နော်တန်ငံနော်အဲ့တော့အဲ့ကြောင့်မို့သူကရေးထားတာကဝန်ခိုးကြီးတော့ဂျောချော်နီယောတဲ့တခိဆဲဆုနာကြီးခီနီတင့်တော်တဲ့အချိန်နေပါเนาะချင်းနေချင်းကဘောလိုက်ပြီးတော့လို့ပြောချင်တာပါဗျာတန်ကန်ဆဲပြီးစုရုချက်ကင်လောက်တဲ့နီချီကျော်တန်ကန်ဟိုကနီနီချီကျော်တန်ကန်ဆိုတာနေ့စဉ်လောက်တဲ့တန်ကန်ကိုပြောချင်တာเนาะနီချီကျော်ဆိုတာနေ့စဉ်ဟိုကနီဆိုတာအဲ့ဒီအပြင်ပေါ့เนาะနေ့တိုင်းလောက်တဲ့တန်ကန်အပြင်အချီနန်းနီအကန်တနစ်ကိုတစ်ကြိမ်နဲ့ချင်းနန်းနီအကန်တနစ်ကိုတစ်ကြိမ်တန်ကီတန်ကန်ဆဲဗီကိုရှိနာခဲတယ်ပါနာရနိုင်เนาะကျွန်တော်ချက်ကင်မလုပ်တနည်းကိုတစ်ကြိမ်ကျွန်တော်တို့ချက်ကင်မလုပ်လို့မရဘူးပေါ့เนาะဟိုပုံမှန်တော့နေတိုင်းတော့ကိုယ့်အိမ်မှာကိုချက်ကင်နီချီယောတန်ကန်ဆိုတာကိုယ့်အိမ်မှာကွက်ကိုနေတိုင်းလောက်တာစီရှိတာရေရှိတာပေါ့เนาะအဲဗာတိုက်ရလေရှိတာပေါ့เนาะအဲတိုက်ရလေပောက်ပြပြည့်နေနည်းနည်းပါပါပေါ့ဗျာเนาะအဲ့ဒါကိုနီချီယောတန်ကန်လို့ထောက်ခင်မှာလောက်တာအဲ့ဒီအပြင်ပေါ့เนาะတနည်းကိုတစ်ကြိမ်ပေါ့เนาะကျွန်တော်ချက်ကင်မလုပ်လို့မရဘူးတဲ့အဲ့ဆိုရင်ဒီပု္ပ္ပာမှာပါနော်အိမ်သုံးကားကကျွန်တော်တစ်နှစ်တစ်ချိန်မှာမဟုတ်ဘူးကျွန်တော်နှစ်နှစ်မှာတစ်ချိန်နော်တစ်နှစ်မှာတစ်ချိန်မှာ तू ကဂျားတဲ့ဟာတွေက तू ကမလုပ်လေရဥမာဘယ်လိုပြောမလဲ तू ကတစ်နှစ်တစ်ခါလည်းရှိတယ်ဥမာတစ်နှစ်တစ်ခါတော့နော်အဲနှစ်နှစ်ဆိုရင်ရှာကန်နော်တန်ကန်ကမလုပ်လေပထမဆုံးကတန်ကန်ပါနော်နောက်ခါရှာကန်ပါရှာကန်ကတော့နိုင်ငံတော်ကလုပ်တဲ့အခါကျတော့ဖြစ်တဲ့အတွက်ကြောင့်သတ်မှတ်ထားလို့ကျွန်တော်မဝင်လို့မရဘူးနှစ်နှစ်ကိုတစ်ချိန်ပေါ့ဂျားရဲတန်ကန်ကတော့မဝင်လည်းရတယ်နော်သူကနော်ကိုကကိုအိမ်မှာကိုကကားပြင်ကျွန်တော်ဆိုမှကိုကကားပြင်တတ်တယ်ဆိုရင်အိမ်မှာကိုကကိုဟိုစီလဲတာတို့ဘာညာတို့ကိုကကိုအိမ်မှာလည်းလုပ်နေဆိုင်မှာသွားလုပ်ဆရာမလို့တော့ပေါ့နော်ဒါပေမဲ့နှစ်နှစ်တစ်ခါတော့မသွားလို့မရဘူးရမရကိုမရဘူးနော်ရှာကန်ကနော်ရှာကန်ကြရင်တော့မသွားလို့မရကိုမရဘူးကိုကကိုဘယ်လောက်ကြီးလုပ်တတ်တယ်ပဲပြောပြောအဲဆိုင်ဟိုကွက်ကိုလည်းလုပ်ပါရဆိုင်မှာဆိုင် OD နိုင်ငံတော်ကသတ်မှတ်ထားတဲ့ရုံးကိုတွားပြီးတော့စစ်ဆေးရနော်စစ်ဆေးဖို့တွားတယ်မာတနစ်တခါလို့ပြောထားတဲ့အတွက်ကြောင့်ဒီပု္ပ္ပာမှားတယ်နော်ဒါကကြတော့ကျွန်တော်တို့ဟိုကားအခွာနဲ့လည်းမတူတော့ဘူးနော်ရင်းစိကန်လန်းစိကန်လည်းမဟုတ်တော့ဘူးသူကဒီပု္ပ္ပာကကျွန်တော်တို့ဟိုဟာကားဆံမွဲတွေဖြီးလို့ရှင်လည်းမေးတယ်ဘောနော်ကျွန်တော်ကားကြောင်တသမားတွေဘောနော်ဆံမွဲဖြီးတဲ့အခါမှာမေးတဲ့မေးခွန်းကြီးပါတရားနော်ဘုဒ္ဓတာအနေနဲ့သူမေးတာဒီအားနော်ကြောင်းမဲ့လူတွေကတော့ဒီကောင်ကြီးကမပါနိုင်ဟိုမှာဟွာလုတ်တဲ့လူတွေကပါနိုင်ပြီဘောနော်ဒီအတ္တသမားတွေကတော့ကြတာဆိုရင်ဒီပုံလေးရင်တော့ကြားသွားပြီဆိုတော့နောက်တစ်ပုံသွားလိုက်အောင်နော်နံပါတ်10နံပါတ်10ကကြတော့ခရုမောဝဝန်တန်ဆုရုဒုခိဝကာမောအော် no sorry နောက်တစ်ပတ်万が一の場合に備えて自動車保険に加入したり応急救護処置に必要な知識を身につけたり救急用具を車に備えるように平素から心をかけるようにする。車を運転するときは、我慢ね、しま。車を運転するときは、我慢ね、しま。万が一の場合に備えて、万が一とは、ピッタンピッケーを、かんでゲルミアピッケーに、それ、チニを、ジュビロを、備えて、ジュディンピンセネボル。တကယ်ဖြစ်တောင့်ခဲ့ဖြစ်ချင်မှလည်းဖြစ်မယ်ပေါ့ဗျာတကယ်လို့မြဖြစ်ခဲ့ရင်ဆိုတဲ့အချင်းကြီးကိုပေါ့နော်တကယ်လို့မြဖြစ်ခဲ့ရင်နော်မန်ဂိုင်ချီနော်ပါအီဆိုတာပြောချင်တာဂျီရိုရှာဟိုခန်းနီခါနျူးစတာဒီဂျီရိုရှာဟိုခန်းဆိုတာကားကျမ်းလူမှလည်းနော်ကျမ်းမာရေးခွင့်ရှိတယ်လို့ကားမှလည်းကျမ်းမာရေးခွင့်ရှိတယ်ဘာလို့ဆိုတော့တကူတိုက်လို့ရှိရင်နော်ပျက်စီးသွားတယ်ပဲမီးလောင်လို့ပြတ်သွားတယ်ပဲဖြစ်ဖြစ်နော်ကျော်လူခိုးသွားတာပဲဖြစ်ဖြစ်နော်ဒါဆိုရင်ကျွန်တော်တို့ဒီဟိုခန်းကနေကျွန်တော်ဟိုကအမျိုးသားပေါ်မူတည်လို့ပေါ့ဗျာ
who can get a lady wake up a kid who can't know you try and zero G made I will be long by no general. I did a deep yard, no? You cool wise when a general eight. General who can you get a general who looked at Java, Pare, who can you tell us in, no? Cool line, no? Cool line, like shaming, no? Did your life in a bit of deep yard, no? I did the host of my home, no? Who neck I need, no? Deep yard, no? Alubonam, you will not do it a corner, no? Jama, you go, no? Get up to me, I won't die, you know, won't die your juji wise, you know, no? Who can you be, you know? Alubonam. Rao, a Jirosha who can, no? Jirosha who can he can you study? Gajamae, a ma, jamae, ma, can you study? So, went hard out, wait hard out, no? Come on and you are to get up, pick up, pick him, chingo, wabo, no? Jordan Bidob, no? General Gajamae, a winter aru, Pilosin OQ, Q or Shochi OQ, Q or Shochi Zaga. General Lubyam OQ, Q or Shochi Zaga. General Lu Gatai Lavia, no Gatai Lucy, eh? Maguaro Bama Mapu, ma, Bama Pibe, the child that Paga Lua, ma, me, Dwara, no? Tutra Luan Dwara, Tutra Luania. Eh, Chang, ma, General. ด้วยเตยเอาบลูลงมาพี่รู้สิเนี่ยดูไม่เหมียวตัวเลยสวยเนาะเนาะเจ้าดีโนเจ้าเจ้านี่มาสวยเต็มไปเลยเนาะเจ้าดูทาวินเนาะพี่รู้ประสาทกูไม่หมอพี่รอปลาลามพี่รอเนาะประสาทกานี่หมกลิ้นหมกดาเนาะอะไรดีเจ้าดูเตยกงเตยอะไรเนาะหลังเส้นอยู่ได้ดูเลยเตยอะไรเนาะโอ้เจ้านี่มาเลยเต็มไปเลยมาหวายเนี่ยดูดูว่าเว้ยเจ้าดูมีแต่ตมาลีเตยอะไรเว้ยมีแต่ตมาลีเนาะมีบุมีบุมหมดเลยไม่เลยตัวเจ้าดูดีดูแต่เปลี่ยนเสียงเนาะ อ๋อเจ้าหนูอันนี้อีดีตรงไปสัตว์ตรงไปแล้วเนาะอีสัตว์เจ้าหนูพอรู้ตัวมันเลยสวยเลยเด็ดทำไมตัวก็เต็มไปหมดเนาะนอกจากดิบันเนี่ยดิบันเนี่ยดีเอาหน้าไปมาแกะแกะไปแล้วเจ้าหนูช็อตได้เนาะช็อตได้ไปแล้วรู้แต่เปลี่ยนช่วงรู้แล้วเนาะตรงอ่ะเรารู้ว่าไม่ยาวสวยเนาะเจ้าหนูเนี่ยเนี่ยเนี่ยความพิลัยเนาะชิ้นนี้ได้มาเก่าจริงเนาะอะไรประมาณนี้เจ้าปูมาสวยเนาะเนี่ยเราดีสวยเนาะเจ้าหนูปูมาสวยเนาะดี ตรงจากกูจะโน้ตช็อตได้แล้วมาตรงหมดเนาะมาตรงไม่เนี่ยจะโน้ตเล่นเนี่ยเช่นเราเล่นเนี่ยเราวิวเช่นภาษากูหมดเล่นเนี่ยเนาะเช่นภาษากูจะโน้ตไม่ดีอ่ะเนาะไม่บอกไม่ดีอ่ะสาวเนาะอะไรวะเอ้าโอคิวคิวก็ช็อตชีดูคนเนาะมาอัตเตอร์เกมวะเนาะอัตเตอร์เกมเนี่ยมาชิซิโอนาชิชิกิโอชิซิโอนาจะรู้ว่าเด็กชิชิกิดีเป็นยาบูดูดาวโอ มินิสเกตารีมินิสกุสวยเนี่ยเจ้าหนูปัตตาสกัสวยเนี่ยมินิสกุสวยเนี่ยเจ้าหนูเต็มยาวกันเนาะช่วงเช่นเต็มยาวเนาะติ่งท่าเราเกิดเนาะมินิสเกตารีสวยกันเนาะมาดีเนี่ยมาโอ้ลีลาท่าเราติ่งท่าเรารู้เนาะอะไรแบบนี้เนาะเปลี่ยนกันเนาะคิวคิวยากุโอคิวคิวยากุก็เจ้าหนูเจ็บปวดตรงเนี่ยพี่สิเจ็บปวดตรงเนี่ยพี่สิสวยอุ้มมาดีเนี่ยเจ้าหนู ก็ให้เวลามาเปียบีส่วนเนาะมาเจ้าหนูเนาะมาเจ้าหนูเยาว์ตรงเจ้าหนูรู้ว่าดีเนาะดีเท่าเนี้ยพี่สี่เยาว์เนาะเจ้ามีมีดีรู้ทำรู้เช่นเยาว์ตรงพี่สี่ส่วนเป็นรู้อะไรเนาะมีบ้านนี่รู้เนาะยะท่านนั้นมาเยาว์ตัวเลยส่วนเนาะเจ้าหนูมีบ้านรู้ว่าเนาะรู้หาดีเปล่าเนาะรู้เลยเกิดเดือนวันด้วยเจ้าหนูรู้ว่าเดือนที่ปีนี้เจ้าหนูเนาะติ่งท่าเรารู้วิรุษเช่นเยาว์พี่สี่เนาะเยาว์ตรงพี่สี่เอ้ คุรุมานิโซนาเอรุโยนิคุรุมานิกามาเตนซาวทาราโรเนาะยี่บอตงยี่สี่เดียวกามาเตนซาวทาราโรเจ้าโรแต่เกเรเนียมาลูวาเดติปิญญาบุตรายโยเจ้าโรติงทาราโรเฮสุคาระว่ายิงเรกะนิไรนิเกเรกะเกี่ยวเช่นเนาะคุคุรุคาเคลุโยนิสุรุคุคุรุคาเคลุสวากะว่า สิ่งที่มาอายุท่าไม่บ่เนาะดิลูฮาริโอนี่ไรนี่กันเนี่ยอายุท่าไม่เนี่ยเกลุ่มยาว่าบลูฮาเลสเว่ยว่าอะไรเนี่ยโอ้งานเกลุ่มยาดูเจ้าแตกเหี้ยโอ้งานบลูเล่าไม่บ่เนาะอะลูซินซาราลูตุยราลูเนาะอะลูปงามิวบ่เนาะนี่ไรนี่กันเนี่ยโอ้คุคุโรคามาเอรูรูบารุสเว่ยเนาะเนี่ยปิ้นเซนทาราบ่เนาะถ้าลงได้มาเว่ยโอ้สิ่งที่มาเว่ยปิ้นเซนทาราบ่เนาะคุคุโรคาเคลุโยนิสุรุสเนาะโอ้จุดเด่นปิ้นเซนทาราบ่เนาะลูอาร์บ้
어여러분들이계속하라고코로가게를요니니する미라이니그레가인생타베네구나
sit in the lumber, no long one tied in there, say, no, and a woman. And I let the mind to me go. That's when man, I won't know. General come on, etching my head, general, sit down, came here, get me up, chicken, etching, shooting, do it over, yeah, no. Gama, gao, general, who can win tada rope, get up, take a. ก็ได้ดอมได้อยู่อย่างตะเกลุญาตักเขยเนาะอะไรพวกนั้นอ้าวมันก็อีกทีเนาะไปก็ตะเกลุญาตักเขยเองส่วนเชิงโตยไปแล้วเราพวกคันဝင်ท่าเราพี่รู้สิยังตะเกลุญาก็ตักเขยเนาะตะเกยอ่ะเนาะอัตตะเกยมาเกเรฉิงมาลัวแต่ชิจิจวาติปัญญาบุตุดาฤโกมินิสเกตาฤเนาะติอยู่ท่าเราเลลาท่าเราพี่รู้สิคิวคิวยอกูโคลูมานีสนาเอรุโยนี่คิวคิวยอกูจวาเยบ่ต้องปิสิฤเนาะคุณเราบีบ้านเนาะ เออมีลงเนาะอะไรพวกนี้โอ้เฮ้สุขาระคู่รถขับไปอยู่นี่สุดนี่ไรนี่กันเลยอ่ะจรจุดเด่นเส้นทางเนาะอะไรพวกนั้นภาษาอีน้องมาหน้าบ่เนาะจรเดี๋ยวนี้ดีโอคิวคือก็คิวก็ชอบชีสอะไรกันเนาะแต่เกเรฮะเนาะแต่เกเรนี่แหละบ่เนาะอะไรเราจรตัดทางเราเข้าเลยเพราะเราเลยสุดว่าผู้มานี่เนี่ยโอ้อาสารุบารุเนาะเคลียร์รุบารุส่วนนี้จร นิ่งรู้เปล่าเนาะเนี่ยด่ารู้เปล่าเนาะสามเนี่ยด่าเปล่าเนาะอะไรรู้เนาะจันนโรโอ้ลูจีสวยเนี่ยลงแต่ด่าป่ะยันสิวสิวสวยเนาะมีอาวุธอย่างเนี่ยเนี่ยป้าป้าเนาะพี่รู้สิอาสานีน่ารู้พี่รู้สิยินเนี่ยเด็กเชยเนาะยินเนี่ยพี่รู้ปักเนี่ยก็เสียใช่ไหมดูว่าตั้มชูเนาะชีไปเห็นมาพี่อะไรรู้เชยเนี่ยมาเนาะพี่รู้สิช่วยรู้เนาะอะไรรู้ยินว่าใจยินใจมุ่งที่เดียวว่าเนาะพงเนี่ยจะไม่ว่าหรือว่าเนาะแต่กำชูเนาะ ไม่ว่าตั้มชูเราส่วนไอ้เชียงมาจันนโรเปียว่าลูกเปียเนาะนี่เปียจันนโรก็เลยดึงเงินว่าเราเนาะงูพี่ก็แตะตัวเนาะแตะตัวอยู่ไม่ว่าไอ้ที่เชียงมาจันนโรจันนโรที่เราก็เลยกูเราก็เราจ้องใจนะตุ้มยาใหญ่สุดกูเลยใจนะมันดีก็เลยได้เว้ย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 เว้
Google Search เนาะส่วนใหญ่ใช้แล้วเลยใช่จะเราพอแล้วเลยเนาะวิดีโอนี้เนาะตัวเราเนาะจะชูวิดีโอนี้สุดตัวจวนเนี่ยเป็นรูปเราไหมเนาะเลเวลก็กลุ่มเราไหมว่าเมามาทายาวูเนาะจอมาปูรู้ใช่เนาะโอ้ลูอันนั้นมาชูเลยลูมาบุกส่วนมาเลยเนาะมาบุกเราไม่ตีจะเราเราขนาดขนาดมาเนาะอันนั้นมาชูเลยลูอันตาลีอะปกติจะเราลูในยาวท่านาเนี่ยท่านายเนี่ยส่วนเรามาอันนั้นมาชูไม่ตัวเลยลูเตียวเตียวเที่ยวเตะมันเลยรู้มาเตะรู้ไม่เอาเตียวเที่ยวเนาะเราไปตานเนี่ยเปลี่ยวเตะรู้ไม่เอาตัวของอันนั้นมาชูเราตัวพี่อาจารย์ลูนั้นดีตาลีอะอันนั้นมาชูเราดูว่าเดี๋ยวไหนเนี่ยเราต้องปกติเตียวเที่ยวเตียวเที่ยวมาไหนเนี่ยลูส่วนเองอันนั้นมาชูเราส่วนจะเราต้องยาวเราไวมาอะไรเราว่าตลอดตาลีอะเออดิปุ๊บซาเลยเลยมาเลยบ่เนาะแกเอาทุกตัวยาวคงรู้แล้วเป้กงเขาก็เข้าใจดีนะเอ้ยกงใหญ่เข้าไปมั่วบ่น่าเท่านี่ล่ะบ่าเข้าไปเลยฮะน่าเท่านี่ล่ะบ่าโอเคโอเคเอาเลยโชว์ใส่วินใส่วินใส่วินซะนี่ล่ะเสียบด้วยเออเข้าไปเข้าไปใส่ให้มันมาพี่แล้วย้อนพี่แล้วไม่แน่ย้อนพี่แล้วไม่แน่เลยมีเอาพี่ไอ้ตัวล่ะโซดิงเตียมเตียมมาดูวุ้นเล็กทอลิมมาดูวุ้นเล็กทอลิมมาดูอะไรมาดักอะไรมาดักกองดีเลยเสียดิฉันอยู่กันเลยโหโซดิงเลยสูบีโรไอ้มาแท้มาโซดิงเลยสูบีโรไอ้ยองนึกว่ายองมาเล่นเนี่ยมาเล่นเนี่ยเนี่ยนับสติตัวยองสติก้าจ้าโรที่กองนี้จะก้าโชเล่สูบีโรปงดันมิวริปยาเนาะโชเล่ปงดันมิวริปยาโชเล่ปงดันมิวริปยาท่าโรเกตตัวจี้มาแลนชอเลยပြောอ่ะเนาะแล้วคราวนี้ดาแลนกุ่ยนี่เลยรู้บารู้ดีดีไซน์บုတ်นี่ตัวပြောฤทธิ์เนาะมาแล้วเนาะဒီมาတော့บาပြောทันแล้วนี่ผัดจี้อ่ะคุณโยชิกิว่าคุณโซากิกะซูเบริยาซุยโรแมนเดอารุโนเดชุยโออาราชุยโอชิเมชิเตรุคุณโยชิกิว่าดีไซน์บုတ်ဟာတဲ့คุณโซากิกะดีชิกอ่ะเนาะกูชิตั้วแมลันกะซูเบริยาซุยโชลวยเดโรมันเดอารุโนเดโรมันซอญญะเนปิเนาะลันลันญะเนปิပြောจินดาเนาะโรมันเดอารุโนเดลันโชลวยเดลันญะเนปิဖြစ်တဲ့အတွက်ကြောင့်
注意を示している。トリタブをポビアニレ、ノディザインボガソニー、ジョロシマ、ナンチョレレ、ナミヤナビンシ、ソラオ、ジョロトリタブを、ジョロポビアニ、ノ。アザンディボザリアマナゴノ。ボニリアジタビバ、ノ。ディオメスイン、コノヘワシキワ、ディザインボハ、コノサキガ、ディシガ、スウェリヤスイ、ロマンデアルノデ、チョロレ、ナミヤナビンシュレジャー、注意を示している、トリタブを、ポビアニレ、ディザインボガノ。ラスインマナワノリコザリア。ラスインネバセネトワヤ。セネカジャロ。高速道路の本山車道には加速車線と減速車線は含まれる。ラホルニアでリポザラビドアイノホイシピケレバイマン。高速道路のハイウェイラインへ本山車道には本山車道はメインガランマー車道はガラン本山メインの車道はガランがメインガランマーのハイウェイラインへメインガランマー加速車線と新店へランへ減速車線新商店ランハーレ含まれるパワーマーレレアサドビョアメソイン、ホンサンシャドウズはバレゾ、メインランズはバレ、メインランズはガチョンのハイウィラン、ピョンドアメラン、ノピョン、ホーティオン、シーションサドアメラン、メインランドコレ。カソクシャサンズはバレゾ、カソクシャサンズ、ウマリネジャノ、ハイウィランもバチョンのナレディアシエノ、ジョンウィナレオ、オー、ドライナイルバルシエノ、カナウィナイネ。エリニアニ、ジョンウィカソクシャザ、エリニアニ、ジョンウィハイウィランピャンタドメソイン、ノ、ハイウィランピャンタドメソイン、ジョンウハイウェイガイネ、シン、シンビロジャロ、シンディアン、シンディビロ、ドアニアガイア、チャレプシャゴマスノ、シンウジャロ、シンディビロ、モン、ハイウェイウェネラオ、カソクシャサンコ。ウマニネフナ、サイアニ、トラビロノ、ジャロ、ドライナディアニ、ドライディナニエニアニ、ジャロ、ハイウェイド、ダドメ、トラビソイン、ハイウェイド、ダドメソイノ、ハイウェイボマベシエ、ダメロ、ビマウラ、アニアニトラメソイン、ジャロ、シンウ、ディンビロマ、ジャロ、ランシーのサインやりドライレガーにトラジャーハイウィズムやうのドライレガーにランリアリドリトワイマノ、ヨミョリノ、アラウ、カソクシャサン、シンディアリンダノ、シンディアミロジャンロ、ハイウィア、トワニアリガイネ、ポティピアウィア、アウカソクシャ。ガンソクシャサンズはジャパレソ、シンショリラ、シンショリランズラガー、バレソ、ハイウィランワニ、マリアニジャロワイ。オサガニドジョティドアレ、マハイウィランシエタワー。ジャレマ、オサガニジョウドジョウドアニ、ダメルドジョアニアウカナウマニネ。オジョロベナマセメレスウィノ。オサイデマニコワラ、パラタワー。ノサイデママ、シンジネ、ドジョティマドアウジョウ、サイデママセメスウィノ。アゴシネ、ミュレオシネ、ランヤ、ジョジョン、ノハイウィアニアゴシネ、ラン。ノアラウ、ガンソク、シャサン、シンショレラン。ノまあ、トラブル、エゼルバルスに、ジャーハイウェイにエゼルバルスに、ダーカンズクシャサンコー、ノアイランニングドアルシン。シンショーレランニレフ、クマレルウレパウマレレ。ジャーメインランマレディ、ノシンディネランニ、シンショーレランニパレレ。ウナビオレ、ジャーメインランズワカシウテレトメランウ、ヨラ、ノア、ホンサンザ、ノア、ノア、ウィディオシティオドメランシティレジャー、ディシンディネランニ、シンショーレランニ、オーセンドメランニ、ポタラメランニ、マパウノ。今福馬来路八万来路表台多少？梅兰呢嘛？地甘肃库里，卡苏库兰里八来路表台多少？地菩萨马来，喏，我报梅兰，梅兰得得，喏。梅兰啊，梅兰没，真的兰里啊，多少度那没修理啊，度兰呢？喏，卡苏库新进的兰，新进的兰，梅兰嘛没得，梅兰呢嘛报的，喏。梅兰呢嘛八年家里我往骗你着，喏，前面梅兰路边开一来着嘛，我的嘛，喏。今メインランマホテルジャー、チャンランナメリトワ、カソクリ、ガンソクリパ。アイカソクガンソクワ、カソクガンソクタタ、メインラン、メインランタタ。トワメインランエマディナランパレーソ、ノマパウノマイノ。レミアメソウエン、コソクドロノ、ホンサンシャドニワ、ハウエランエメインランマ、カソクシャサン、シンディナランネ、ガンソクシャサン、シンショレランニ、コマレルパウネ、マイノ。メイコーノ。
အဲမှာဘယ်မှာမေးအတ္တမအိပဲမေးတော့လို့ကြားတယ်နော်ပုံရရဒီပုံစံလေးကမေးလို့ကောင်းတယ်မေးခွန်းလေးအဲ့ဒါဆိုရင်နံပါတ်73သွားရအောင်ဆန်5လောက်ထိသွားလိုက်မယ်နော်ဟုတ်ကဲ့ဆရာဆန်5လောက်ထိသွားလိုက်မယ်ကောင်းတာပြန်ကြွားတော့နံပါတ်73နံပါတ်73ကကြတော့အေပိုစုကိုတော့တိုးတော်တယ်ဥဆဲစုစုတို့ခီဝအေပိုစုကိုတော့တိုးတော်တယ်အေပိုစုကိုဆိုဝမ်ဝေးလန်းအေပိုစုကိုတော့တိုးတော်တယ်ဆိုဝမ်ဝေးလန်းမှာပြောချင်တာပေါ့နော်ဥဆဲစုစုတို့ခီဝညာကွေးတဲ့အချိန်နဲ့မဟုတ်ဝမ်ဝေးလန်းကိုကျွန်တော်ဝမ်ဝေးလန်းနေကျွန်တော်ညာကွေးတဲ့အချိန်ပေါ့နော်အရာခကြီးမဲဒိုးတော်နော်ဟီတာရီဟရှိနီယောဒီဟောမိဂီဟရှိ sorry အရာခကြီးမဲဆိုတော့နော်စောစောလေးဒိုးတော်နော်ဟီတာမိဂီဟရှိနီယောဒီလမ်းရဲ့မိဂီဟရှိတော့ညာဘက်အစွန်ပေါ့နော်ညာဘက်အစွန်ကိုရွှေ့ပြီးတော့ညာမိဟိုဝမ်ဝေးလမ်းနေကျွန်တော်ညာကွေ့မဲ့အချိန်မှာစောစောလေးကျွန်တော်ရှိကြရပါပေါ့နော်စောစောလေးကျွန်တော်တို့လမ်းရဲ့ညာဘက်ဘေးဟိုပါပေါ့နော်ဟရှိဆိုတာညာဘက်အစွန်မှာကတ်ပြီးတော့တဲ့ချွေပြီးတော့တဲ့ခိုးစားတန်းတော့ချူးရှင်တော့လမ်းစုံအလေရဲ့ဟိုပြောချင်တာတရားဒါလမ်းစုံထားပါနော်လမ်းစုံကျွန်တော်ကဒါနေ one way လမ်းနော်အဲ့လိုပုံစံ one way ဒီဘက်ကတော့ main line နေပါဘောနော် main line ကျွန်တော် one way လမ်းအဲ့လိုခိုးစားတန်းတော့ချူးရှင်တော့ဥချီကဝကိုဥချီကဝဆိုတာသိရနော်ဟောကျွန်တော်တို့ one way လမ်းမှာအဲ့ one way လမ်းတော့မဖြစ်ပါဘူး sorry ကျွန်တော်တို့လမ်းစုံပါလေးကြွေရတယ်အတွန်းဘက်ကိုဒီလိုလေးကြွေရနော်အဲအဲ့လိုလေးနော်လမ်းစုံအလေကောင်တက်တယ်ကိုကြွေလို့ဒါလမ်းစုံအလေကောင်တက်တဲ့ထားပါနော်ဒီနားလေးကနားလေးလမ်းစုံအလေကောင်တက်တယ်နော်ကျွန်တော်ကြွေပြီဆိုရင်ဒီလိုအတွန်းဘက်ကနေ white ကြွေရနော်ဒီဘက်ကိုဒီဘက်ကကညာကြွေကျင်တယ်ဆိုရင်ဒီလမ်းစုံရဲ့အတွန်းဘက်ကနေအော်ဆိုလမ်းစုံရဲ့အတွန်းဘက်ကနေဒီလိုညာဘက်ကို white ကြွေရနော်ဒီကနေကျွန်တော်ညာကြွေကျင်တယ်ဆိုရင်လမ်းစုံအတွန်းနေရနေနော်ညာကိုကြွေရနော်လမ်းစုံအပြင်ဘက်ကနေကြွေလို့ညာအောင်နော်ဒါဆိုအမိန်ဟိုချူရှင်းဆိုတာအလေကောင်เนาะအလေကောင်ရဲ့အပြင်ဘက်ကနေကြွေလို့မရဘူးအတွင်းဘက်ကနေကြွေရเนาะဒီမှာเนาะကိုစာတန်းချူရှင်းတော့လမ်းဆောင်အလေကောင်ရဲ့ဥချိကဝကိုညာအတွင်းဘက်ကိုတွင်းဘက်ဆိုတာခုနဒီလိုเนาะတွင်းဘက်ကိုဂျိုကိုရှိနာခဲ့တဲ့ဘာနာရနာဖြည်းဖြည်းမောင်းမောင်းလို့မရဘူးတဲ့ဟုတ်တာပေါ့เนาะကျွန်တော်ကြွေတယ်ဆိုကြတဲ့ကျွန်တော်ဖြည်းဖြည်းမောင်းเนาะဂျိုကိုရှိနာခဲ့တဲ့ဘာနာရနာကြွေရယ်ဆိုကြတဲ့ကကျွန်တော်ဖြည်းဖြည်းမောင်းရမယ်ကိုစာတန်းတော့ချူရှင်းလမ်းလေဘဟုရဲ့ဥချိကဝတွန်းဘက်ကိုနော်တွန်းဘက်ကိုဖြည်းဖြည်းမမောင်းလို့မရဘူးဒါမှန်တာပေါ့နော်သူကသူဘာဘယ်ကနေဒီမှာဝမ်ဝေးလမ်းနေဘာညာပြောထားလို့ပါရိုးရိုးလမ်းပဲဖြစ်ဖြစ်လမ်းစုံကွိ့မယ်ဆိုရင်နော်ညာကွိ့မယ်ဆိုရင်ကျွန်တော်တို့လမ်းစုံလေကောင်ရဲ့အတွန်းဘက်ကနေဖြည်းဖြည်းလေးမောင်းပြီးတော့ညာကိုကွိ့မယ်နော်ရှေ့ဟာသူကရှော့အောင်လှုပ်ထားတာပေါ့နော်ဒါပေမဲ့လို့ဝမ်ဝေးလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ဒီမှာနော်ဒိုးတော်တော်မီဟာရှိနီယော်ဒီလမ်းရဲ့ညာဘက်ကိုနော်ညာဘက်အစွန်ကိုကတ်ပါနော်တကယ်လို့သာကျွန်တော်တို့မယူအွားဆိုရင်တော့နှစ်လမ်းသွားလို့ပါဆိုဥမာအနေနဲ့ဒီနားမှာနေတဲ့ပုံလေးဆွဲလိုက်နှစ်လမ်းသွားပါနော်ဒီဟာကဟိုအပေါ်သွားတဲ့လမ်းမဒီရောင်ကိုရှောင်ပြောင်းလိုက်အွားရောင်ပြောင်းလိုက်အဲဒီကောင်ကလည်းဒီဘက်ကအပြန်လမ်းဟိုကအသွားလမ်းဆိုတရားအပြန်လမ်းပေါ့နော်ဒီကအဝါမြင်အလေကောင်မြင်စင်တာလိုင်းပေါ့နော်ဒီဘက်ကဟိုဘက်ကိုသွားတဲ့လမ်း sorry ပေါ့ကွန်တန်နေဆွဲလို့မကောင်းဘူးဒါကကျွန်တော်တို့ဒီဘက်ကိုလာတဲ့လမ်းပေါ့နော်ဟောလေနေပြီ sorry ခဏလေးဟာဒီဘက်ကိုလာတဲ့လမ်းထားပါတော့ဥမာနေနဲ့ဒါကလမ်းဆုံးထားပါနော်ဒါဆိုရင်ကျွန်တော်တို့ညာဘက်ကိုကြွေနော်ဒါ one way ဖြစ်တဲ့အတွက်ကြောင့်အရာခကြီးမဲ့ဒိုးတော်တော့မိဂီဟာရှိနေရောဒီလမ်းရဲ့ညာ one way ဆိုတော့ကျွန်တော်တို့ညာဘက်အဆုံးအနေပဲဒီလိုကြွေလို့ရနော်တကယ်လို့ဒါခုနနှစ်လမ်းသွားဆိုရင်ကျွန်တော်တို့ဒီဘက်ညာဘက်အဆုံးဆိုဒီဘက်သူများပြောင်းပြန်လာပဲရှိပဲရောက်ပါတော့နော်ချူရှင်းအလေကောင်ပဲကျွန်တော်ညာဘက်ဒီစာချောင်းတိုင်းတာဆိုရင်နော် one way မလားမဟုတ်ခဲ့ရင်ကျွန်တော်ညာဘက်အဆုံးဆိုဒီဘက်သူများလမ်းဘက်ကြီးကနေဒီလိုကြွေရမှာဖြစ်နော်ဒီနားကနေဒီလူကြီးကိုရမှာဖြစ်နေเนาะအဲ့လိုပုံစံမျိုးဖြစ်
အဲ့ဆိုရင်ဒီပုံစံလေးမှန်တာပေါ့နော်အဲပြောရရှင်းလာတော့မသိ one way ဖြစ်တဲ့အတွက်ကြောင့်နော် ipo su ko no do ro de one way land မှာဥဆဲစုစုတို့ကညာ꿰တဲ့အချိန်မှာအာရာခာချီမဲဒိုးတော်နော်မိဂီဟာရှိနီယော်ရီစောစောလေးလမ်းရဲ့ညာဒါ one way ဖြစ်တဲ့ကြောင့်ညာဘက်တောင်းကိုကျွန်တော်တို့ညာဘက်အဆွန်ကိုကတ်ပြီးတော့ခိုးစားတန်းတော့ချူရှင်တော့လမ်းဆောင်လေဘဟုရဲ့ဥချီကဝါကိုကျော်ခိုးရှိနာခဲ့တယ်ပါနာတာနဲ့အတွင်းဘက်ကိုဖြည်းဖြည်းမပေါင်းလို့မရဘူးနော်ဒါဆိုရင်မှန်တယ်ပေါ့နော်တကယ်လို့သားနှစ်လမ်းသွားဆိုရင်ဒီနေရာမှာအာရာခာကြီးမဲ့ဒိုးတော်တော့မီဂီဟာရှိလို့မဟုတ်ဖ ೇನೆ ကျွန်တော်တို့အဲချူကိုနော်ချူကိုအလေကောင်ကတ်ပြီးတော့ကျွန်တော်တို့သွားမှာနော်အလေကောင်လမ်းကိုညာဘက်ကတ်ပြီးသွားမှာနော်ဒါဝန်ဝေးလမ်းဖြစ်တဲ့အတွက်ကြောင့်ဒီလိုဒီလိုညာဘက်ဆုံးကနေကတ်ပြီးသွားမှာနော်အဲ့ဒါလည်းသတိပဋ္ဌာန်ပေးပါဒါအတိတ်သမားတွေအတွက်လုံးဝကိုကောင်းတဲ့မိကုန်နေနော်အဲဝန်ဝေးလမ်းဆိုရင်တော့ညာဘက်နော်အစွန်ကိုကတ်သွားလို့ရတယ်တကယ်လို့ကနှစ်လမ်းသွားလို့ဘာလို့ဆိုရင်เนาะအသွားတစ်လမ်းအပြန်တစ်လမ်းလို့အဲ့လိုလမ်းတာဆိုရင်เนาะကျွန်တော်ညာဘက်အဆုံကိုကတ်လို့မရအောင်เนาะအလေကောင်ကနေเนาะချူကိုလမ်းစင်တာလမ်းရနေမှာကျွန်တော်ညာခွေးရအောင်เนาะပုံစံလေးကောင်းတယ်เนาะ73လေးအတ္တမအိတ်အတွက်က73ကောင်းတယ်နံပါတ်14 14ကကြတော့နီရင်းရှာကဆိုင်ငယ်ကပါเนาะယွန်းရင်းရှာတော့ဟိုခိုးပါယူနင်းရှာတာကားရဲ့နော်ကိုဟိုနောက်ဆိုခိုရှိတဲ့တို့ခိမောင်းနေတဲ့အချိန်ပြောချင်တာဆိုင်ငယ်ကကားရဲ့နောက်ကမှာကားရဲ့နောက်မှာမောင်းနေတဲ့အချိန်ပေါ့ဗျာပြောချင်တာနော်ဇန်ဘုံတော့ယင်းနင်းရှာကရှေ့ကားကနော်ဇန်ဘုံတော့ယင်းနင်းရှာတာကားပဲနော်ရှေ့ကားကနီရင်းရှာနီခီစုကနိုင်တဲ့ရှေ့ကားကဆိုင်ငယ်ကိုသတိမထားမိသတိမထားပဲနီရင်းရှာနီခီစကနိုင်တယ်ဆိုင်ငယ်ကိုသတိမထားပဲပြောချင်တာဆိုင်ငယ်ရှိမှာကားမောင်းနေရဲ့အဲ့ဒီကားကနောက်ကဆိုင်ငယ်ကိုသတိမထားပဲပေါ့ဗျာတော့ပြောချင်တာရှင်တော်ဟန်ကိုစုရုခုတို့ကအာရုံတော်တယ်ရှင်တော်ဟန်ကိုဆိုတာလမ်းပြောင်းတာနော်စုရုခုတို့ကအာရုံတော်တယ်ဆိုတာနော်နောက်ကဆိုင်ငယ်ကိုသတိမထားပဲလမ်းပြောင်းတာတွေရှိတဲ့အတွက်ကြောင့်ရှင်တော်ဟန်ကိုစုရုခုတို့ကအာရုံတော်လမ်းပြောင်းတာရှိတဲ့အတွက်ကြောင့်ချွေရှိနာခဲ့ရပါနာရနိုင်သတိမထားလို့မရဘူးတဲ့နော်ဘာလို့ဆိုင်ငယ်တခါလေးကွင်နေတယ်နော်ဟိုဗတ်မှန်ဒီအတွင်းနဲ့မှန်ကြည့်နော်ဆိုင်ငယ်မြင်ရတခါလေးနော်ဘာလို့ तू ကဟိုဘေးကမှန်ကြည့်ရင်ကားနဲ့ကွယ်နေတာနော်ဆိုင်ငယ်နောက်ပါဆိုနော်အဲ့ကွယ်နေတော့သူ့ကိုသတိမထားမိတာပဲဖြစ်မှာနော်သတိထားတော့သတိထားသတိမထားဘူးရနော်အဲ့အချိန်မှာဆိုရင်အဲ့လိုအချိန်ကြီးကိုပြောတာပေါ့နော်အဲ့ကြောင့်မို့သတိမထားလို့မရဘူးတဲ့ပြန်ပြောမယ်ဆိုရင်ဒီပုံစံလေးလည်းမှန်တာပေါ့နော်အပြောမယ်ဆိုရင်နီရင်းရှာကဆိုင်ငယ်ကယင်းနင်းရှာတော့ခိုးခိုးကိုကားရဲ့နောက်ကိုဆိုခိုးရှိတဲ့တို့ကိမောင်းနေတဲ့ချိန်ဟိုဆိုင်ငယ်ကကားနောက်မှာမောင်းနေတဲ့ချိန်လို့ပြောချင်တာဇန်ဘုံတော့ယင်းနင်းရှာဝရှေ့ကားကနီရင်းရှာနီခီစကနိုင်တဲ့အဲဆိုင်ငယ်ကိုသတိမထားပဲရှင်တော်ဆန်ကိုစုရုခုတို့ကအားရုံတော့လေလမ်းပြောင်းတာတွေရှိတဲ့အတွက်ကြောင့်ချွေရှိနာခဲ့တာပါနာရနိုင်တဲ့သတိမထားလို့မရဘူးတဲ့နော်ဒါဆိုရင်မှန်တာပေါ့နော်ဆိုင်ငယ်သမားကိုကဆိုင်ငယ်မောင်းတဲ့အချိန်လေးရှိရကားရုတ်တရက်လမ်းပြောင်းတက်တယ်ပေါ့နော်ကိုသတိထားပဲအားကြောင့်မလို့ကိုလည်းသတိထားတကယ်လို့ရှိရင်ကိုကဟိုကားမောင်းနေတဲ့အချိန်ဖြစ်ရင်လည်းကျွန်တော်ဆိုင်ငယ်တွေပါနောက်ဖတ်ခနဲ့ဆိုမြင်ထားမိရင်ပေါ့နော်ကိုလမ်းပြောင်းလိုက်မယ်ဆိုရင်ဆိုင်ငယ်ရှိမရှိတစ်ချက်လောက်ပေါ့နော်ပြန်စစ်ပြီးပေါ့နော်နှစ်ဦးနှစ်ဖက်တတိထားပြရမှာနော်ဒါကတော့ဒါဆိုရင်လည်းမှန်တာပေါ့နော်ဒါဆိုရင်နံပါတ်15ဖူကိုင်မီဇူတမာရီကိုတော်ရူတော့ဘရိတ်ကီကခီကနာကူနာရူဖို့တူကအာရုံတော်တဲ့အာရုံကအင်ဂျင်တော့နဲစုတဲ့ခါဝါခုနော်တဲ့မီဇူတမာရီကိုစခဲနာခုတဲ့မို့ယောဖူကိုင်မီဇူတမာရီမီဇူတမာရီဆိုတာရေအိုင်ပေါ့နော်ဖူကိုင်မီဇူတမာရီဆိုတာကဟိုရေအိုင်ဥမနည်းနည်းနဲ့တယ်ပေါ့နော်ဖူကိုင်ဆိုတာနဲ့တယ်ရေအိုင်နည်းနည်းကြီးတယ်ပေါ့နဲ့တယ်နဲ့တဲ့ရည်ရည်ကိုတိုးတို့မောင်းသွားမယ်ဆိုရင်နော်နည်းနည်းပြောချင်တာဟိုပုံမှန်ရည်ရည်ပပလေးမဟုတ်ပါဗျာဟိုဘိန်းတဝက်လောက်ထီအောင်နေတဲ့ဟိုရည်ရည်နဲ့ရည်ရည်နေပါပေါ့နော်ဖူကိုင်မီဇူတမာဒီကိုတိုးတို့ရည်ရည်နဲ့ထဲကိုအဲမောင်းလို့ရှိရင်သွားလို့ရှိရင်ဗရိတ်ကီကခီကနာကူနာရုခိုတိုကအာရုကဗရိတ်ကီကခီကနာကူနာရုကဗရိတ်မမိတာရှိတဲ့အတွက်ကြောင့်ဘရိတ်ကီယာဘရိတ်ခီကနာကူဆိုရင်ဘရိတ်ကီယာခီကူဆိုရင်ပြိမ့်မိရတယ်ဘရိတ်ကီယာခီကနာဆိုရင်
フレームミラーのブレーキが効かなくなることがあるのでフレームミラーへ指令出ちゃう、まあ、あるがシビメルをね試合を受けたらしいブレームミラーへシビメルでエンジンの熱数でエンジンへアプネ熱数はアプのカナゴへ熱数でディネスがの熱数はアプがのエンジンのねエンジンへアプネ乾くのでチャウマーピレルジャオン、チャウマーメルジャオン。プレミアミアシエ、ダイメル、ヤネル、ナジリ、キャルシン、プレミアミアシビメル、インジニア、ブネ、チャウマーピレルジャオン。ミズダマリをサケナクテムヨイ、ミズダマリザ、ジアンをサケナクテムヨイ、マシャウネベヤレ。ダスウィナファラブノジアンニー、ヒーズウィナジャロネシャウウウィロマウビスウェブナニューノ。パウズウェ、ドアディ、ジタラ、ဒီ yay net ကိုဖြတ်မယ်ဆိုရင်ကျွန်တော် break ပါเนาะတစ်ခါလေး break မမိတာဖြစ်တတ်တယ်။ဒါမှမဟုတ်ဖြစ်ပေမဲ့လို့သူက engine ရဲ့အပူနဲ့6တောင်မှာဖြစ်တဲ့အတွက်ကြောင့်လည်းကျွန်တော် yay ဆိုရင်ဒါမှမဖြတ်ပါဘူးဗျာ။ဟိုရှောင်ရမလို့ဆိုရပုံနဲ့เนาะ။ရှောင်မရှောင်လည်းပဲရတယ်เนาะ။တကယ်တော့တန်ဖြစ်နိုင်ရင်တော့ကျွန်တော်ရှောင်ပေးပါเนาะ yay net တွေဆိုရင်เนาะ။အားကြောင့်မလို့ဒီပုံစံမှားတယ်เนาะ။ပြန်ပြောရမယ်ဆိုရင်ဖူကိုင်းမီဇူတမာရီကိုတော်လို့တော့ဟို yay net တဲ့ yay တွေကိုမောင်းမယ်၊သွားမယ်အချိန်မှာသွားမယ်ဆိုရင်ブレーキが効かなくなることがあるが、ブレーキミラーへしびめろ。エンジンの熱数で乾くので、エンジンへアプネ6万、6万も切れるじゃんね。乾くぞは6だな。喉が乾いたとかな。だとね、喉が乾くぞは、レジャーを6でそう言いされるよな。水たまりを。避けなくても良い。冷やいを水たまりとは冷やいの。冷やいを避けなくても良い。無償レベルやれ。だからそういうのもあればな。でね、新ピアラでちょうちゃうにがぼのねねちゃうわいし、でね、トナイをさんがぼべび。トナイをさんがぼそう。うん。ねねちゃうわ。な、ディティアはなめれでおぼりしんぴゃめべりの。新ピアラ。နာမလေးရတော့မဟုတ်ဘူးဆရာကျွန်တော်တခုလောက်မေးလို့ရမယ်73လိုမျိုးပဲလေကျွန်တော်ဝန်တိုင်းတပုတ်တွေ့ဘူးလေ73လိုမျိုးပဲသူကဘာပြောတာလဲဆိုတော့ဒီနှစ်လမ်းသွားပေါ့တစ်ခါတစ်လမ်းပေါ့နော်အသွားတစ်လမ်းပြန်တယ်အဲမှဒီကိုရှေကဒီညာဘက်ကိုပွင့်မလို့လုံနေတဲ့အချိန်မှာညာဘက်လို့ပွင့်မလို့လုံနေကိုကဒီဘေဖက်ကနေပြီးတော့အိုကြီးကိုရှေဒေခီလူဟိုရေးထားတယ်အဲ့ဒါကြတော့အာမှန်တယ်နော်အဲ့ဒါဘေဘက်ကအိုကြီးခုရှိဆိုရတယ်လေဒီကိုရှိကညာခွေမှာဖြစ်ရကြောင်းကိုကဘေဘက်ကနေကြောဟုတ်ပါဘူးအမှန်ဆိုရင်ကားရီကကျွန်တော်ကြော်မယ်ဆိုညာဘက်ကနေကြော်ရတာမဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ညာဘက်ကအဲ့ဒါကျွန်တော်လေမိကုန်းတစ်ခုမှတွေ့ဘူးလေပါလေဒီစာအုပ်မှာဖတ်တာကသူကအိုကြီးခုရှိလုံးမယ်ဆိုရင်ညာဘက်ကလုံးရမယ်ဆိုပြီးတော့ပြောတာလို့လေဟုတ်တယ်ဟုတ်တယ်တကယ်လို့ तू ကညာဘက်ကိုခွေတော့မယ်ဆိုရင်ကျွန်တော်အိုက်ကောင်ညီခွေမဲ့ကောင်ကိုကြော်ချင်ကျွန်တော်ဘေဘက်ကပဲကြော်လို့ရတယ်အဲ့ချင်းအဲ့ချင်းကကျွန်တော်တို့ခွေမဲ့ကစကီကြထားပြီပဲညာဘက်ကနေကြော်တက်လိုက်တယ်ဆိုရင်ကျွန်တော်မှားတယ်နော်ဟုတ်ကဲ့အဲ့ဒါနံပါတ်ဆိုတဲ့အတ္တမိုင်းဆိုရင်နံပါတ်73လို့ပါအောင်ဆိုတာကောင်းတယ်ဟုတ်တယ်ဟုတ်ကဲ့ဆရာအဲ့ဒါမပါတယ်လို့တာမေးရယ်ဒါဆိုရင်တခြားတော့မေးချင်တာရှိနေတော့နောက်မှလည်းမေးလို့ရတယ်အခုလည်းပေါ့နော်ဒီထက်မှဒီနေ့တင်တာလေးဒီနေ့တခါလေးဟိုကဖြစ်ချင်းတယ်နော်ပင်တာလေးနားမလဲတဲ့အားလေးရှိနေတယ်နော်ဟိုမှဒီနေ့မှမဟုတ်ပါဘူးနေ့တိုင်းနေ့နော်ဆိုတော့အမနာနဲ့မေးပြီပေါ့နော်ကျွန်တော်လည်းများများမေးမှအဲကျွန်တော်လည်းအုံနောက်ကထွက်ပါတော့မမေးရင်ကျွန်တော်ဒီတိုင်းပဲရတယ်ထင်ဒီတိုင်းပဲဆက်သွားမယ်အဲမေးခွင့်မရှိရင်တော့နော်မေးချင်လည်းမေးလို့ရနောက်မှလည်းမေးလို့ရပါတော့နော်မေးခွင့်မရှိရင်တော့ကျွန်တော်ဒီနေ့နည်းနည်းတော့နောက်ကြောက်ပါဒါမျိုးဒီနေ့ပဲကျွန်တော်ရလိုက်အောင်ပါ